ကဲတရားအာယုံပြုကြနေဗျာကိုယ်ခန္ဓာရဲ့သတင်းကိုနားထောင်ကြမယ်ဗျာဒီနေ့သာသနာတော်နေ့2556ခုခောဇာတကရ1384ခုနေ့တရားသုလဇန်4ရက်ခရနှစ်2023ခုနှစ်ဇန်နဝါရီလ25ရက်အင်္ဂါနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးသင်္ကန်းကျော်မြို့နယ်စကရက်ွက်ရတနာမင်းစုလန်းတရားမန္တကြီးအတွင်၌ရတနာမင်းစုလန်းနှင့်ခိုင်တဲ့လမ်းတော်ရှိမင်းစုဆွမ်းလောင်းအတွင်ရဲ့ဆယ်ချိန်မြောက်သံအောင်ဘဲကိုအကြောင်းပြု၍ဓမ္မဘုရားမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျူးစားပြုလို့အားထုတ်နေကြတဲ့ဘာမှအမရဘဲအဖြစ်ဖြင့်ဓမ္မဌာနဓမ္မလက်ဆောင်အဖြစ်ဖြင့်ဝမ်းမြောက်ဘဲအဖြစ်ဖြင့်ဟောကြားအပ်သောတတိမေတ္တာဂိုင်ထားပါကိုသာအောင်ဘဲရာဆိုတဲ့တရားအာရုံပြုကြမယ်တတိမေတ္တာကင်ချပါကိုသာအောင်ဘွဲရာဆောင်းအောင်ဘွဲအကြောင်းပြပြရအောင်ဘွဲတရားကိုအာယုံပြုကြမယ်ရာတတိမတောတတာပတ္ထံတတိမတောအရှင်ဝထိအာယုံထင်း၍စိတ်ထင်းတက်ကကောင်းစွာတည်ပြီးတတိရှိနေသောပုဂ္ဂိုလ်အတွက်တရားနေရောညပါခက်ခက်သိတရကောင်းဆုံးနှစ်တန်လောကအာယုန်နဲ့တွေ့ကြုံသမျှအခါခတ်သိတရပဲနေရာပဲရောရောပဲသူနေပဲတွေ့ပြီပဲကိစ္စကိုပဲဆောင်ရရဆောင်ရရအခြေအနေပဲသမျှအခါခတ်သိဗုဒ္ဓံယခုလည်းကောင်းအောင်လည်းကောင်းရအကောင်းဆုံးကလွန်စွာမြင့်မြတ်ချီးမွမ်းအပ်ဒီဟောတိတတိမေတ္တာဂိုင်ထားပါကိုယ်သာအောင်ပွဲရပါကိုယ်ပဲကိုယ်သာအောင်ပွဲရပြီကောင်းစွာမသိဖြစ်ရပါပြီတတိပြည့်ရသုံးပုံလုံးလျက်ရှင်းစဉ်အချုပ်ကအပ္ပမာဒဘုရားအပ္ပမာဒမှာလည်းတတိယအရင်ခံတတိပြောလိုက်ရင်ဉာဏ်လည်းပဲပေါ်လာရပါသည်တတိယဉာဏ်ဟာဓမ္မကိုဥဆောင်တဲ့တရားချမ်းသာကိုဥဆောင်တဲ့တရားတတိပြောလိုက်ရင်မေတ္တာလည်းပေါ်ထွက်လို့ရပါတယ်ဓမ္မကြီးဆိုတာကအောင်မြေလို့ခေါ်လို့ဖြစ်ပါတယ်။ဒါပဲဆိုတော့ဗုဒ္ဓသာသနာအပြည့်အစုံရှိနေလို့ပါ။ရဟန္တာတုံးကလည်းအပြည့်အစုံရှိနေလို့ပါ။ဘဝမှာပြိုင်ဘက်ကဒုက္ခနဲ့ကိလေသာအလုံးတူရပေါင်းလိုက်တော့ဒုက္ခနဲ့ကိလေသာ။ဒုက္ခကိလေသာဆိုတာသစ္စာ၄ပါးမှာလောကီသစ္စာဖြစ်တဲ့ဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ပါးကိုပဲပြောတာပါဘဝရဲ့ပြိုင်ဘက်ဘဝရဲ့အတိုက်အခံကြီးနှစ်ယောက်ဇာလပြီပဲအစမရှိတဲ့တန်တရားကစပါလာခဲ့တာအလွန်ဇာလပြီဆိုတော့တပါလဲအလွန်ရင့်ကြပါပြီဒုက္ခကိလေသာအစမရှိတဲ့တန်တရားကိယစပါခဲ့တယ်ဆိုမိဘတဲ့မိဘစလည်းပါရောပေါ့ဗျာတဘောအလုံးလည်းအများအားပြိုင်နေရတဲ့အရာပါဗျ။အဲဒီဒုက္ခကိလေသာကိုခုနတတိအရင်ခံတဲ့ဉာဏ်အဲဒီသွားအများဖြင့်အစင်းစင်အစင်းစင်ရောအောင်ပါအောင်နေအောင်နောက်ပြေဆုံးလွမြောက်အောင်ကုန်အောင်အနိုင်ယူအောင်ပဲဆင်နိုင်တဲ့နေရာဌာနဖြစ်တဲ့ကြောင့်မြမမြေတီအောင်မြေပါအရာရာအောင်မြင်ပြီးတဲ့
ရဏသုံးပါးရှိနေတဲ့အတွက်ကြောင့်အောင်မြင်ပါဗုဒ္ဓသာသနာလမ်းညွှန်ချက်ရှိနေတဲ့ကြောင့်အရာရာအောင်မွေးဆင်ပြီးတော့ကြိုးစားနိုင်တဲ့ကြောင့်အောင်မြင်ပါဓမ္မမြေအောင်မြင်ဖြစ်နေတယ်ပြီးတော့ရဏနာမြေရဏသုံးပါးကိုအရှင်မွေတွေးပဲရှိပါလေပဝရိမြစ်စီနဲ့မဖို့တွေ့ရရင်တောင်းမှဗုဒ္ဓသာသနာလမ်းညွှန်ချက်နဲ့ဉာဏ်နဲ့ဖော်ပြီးမှဘုရားနဲ့အရှင်မွေတွေ့နိုင်တဲ့တရားနဲ့အရှင်မွေတွေ့နိုင်တဲ့အရိယာတန်ခါနဲ့အရှင်မွေတွေ့နိုင်ပါတယ်။ဒါကြောင့်ယရဏမြေပြီးတော့လက်ထက်ရောက်လာတဲ့ပိုက်ဆံတွေပစ္စည်းတွေအားလုံးကိုဒါနတရားယရဏအဖြစ်ပြောင်းလဲနိုင်ခွင့်ရှိတယ်သီလသမာဓိဥပဒ္ဒတရားယန္တာဖြင့်ပြောင်းလဲနိုင်ခွင့်ရှိတယ်။ပစ္စည်းတွေနောက်ပေဆုံးသုံးမဖြစ်တော့တော့မပုံတဲ့ပြည့်ရမယ်ဆိုရင်တောင်မှဝိပဿနာတရားယန္တာဖြင့်ပြောင်းလဲနိုင်ခွင့်ရှိတယ်။ဟူလာတော့တဲ့ယရဏဇရာနဲ့ဟူနိုင်ခွင့်ရှိတယ်။ဟူတဲ့ဒုက္ခဝဩကထာတတိနည်းဉာဏ်ဝအဘောကထားပြီးတော့တတိနည်းဆိုင်ဉာဏ်နဲ့ရှုလိုက်ရင်ဝိပဿနာတွေပေါ်လာတယ်ဝိပဿနာပြောလိုက်ရင်ဒီလားနဲ့သမာဓိရလည်းအလိုလျောက်အကျုံးဝင်ပြီသားပါ။အိုလာတောင်မှတရားယရဏနဲ့အိုနန္ဒဖြစ်တဲ့ကြောင့်ယရဏဇရာအဖြစ်ပြောင်းလဲနိုင်တာဖြစ်တဲ့ကြောင့်ယရဏမြေပါ။နာရတောင်မှယရဏအနာနဲ့နာခွင့်ရှိတဲ့နေရာပါ။နာတဲ့ဒုက္ခဝအောက်ကထားတတိညာဝအထက်ကထားတတိနေဆိုင်ဉာဏ်နဲ့ရှုမယ်ဆိုရင်ခန္ဓာရဲ့ကြောင်းလဲပေါက်ပြန်တဲ့အိစာသဘောဆင်းရဲအောင်ညင်းစေတဲ့ဒုက္ခသဘောမနာခြင်းနဲ့နာရတာဆိုတော့အလိုမလိုက်ဆန့်ကျင်ဖက်လို့အာနာဆန္ဒတ္ထအနတ္တသဘောကိုမလုံးသွင်းဆင်ခြင်းပွားများနိုင်တဲ့အတွက်ကြောင့်နာရတော့မှနာတဲ့အောက်မှာမြည်ရတော့ပြီးတော့မနေရပဲနာတဲ့အပေါ်ကအပြည့်နဲ့ညာနဲ့လွန်မော်ပြီးတရားရဏအဖြစ်ပြောင်းလဲနိုင်ခွင့်ရှိတဲ့ယရဏမြေပါ။အောင်မြေလည်းဖြစ်တယ်ယရဏမြေလည်းဖြစ်တယ်ဗုဒ္ဓသာသနာရှိနေခြင်းကြောင့်ပါယရဏသုံးပါးအပြည့်အစုံရှိနေခြင်းကြောင့်ပါလောကမှာအကောင်းဆုံးအတ္တံအကြဆုံးကယရဏသုံးပါးပါလောကကလူလောကနဲ့ဘယ်ကမလဲနတ်လောကမြမလောကလောကအားလုံးမှာအကောင်းဆုံးအတ္တံအကြဆုံးသည်ယရဏသုံးပါးဒါကြောင့်လဲမြမမြဟာတန်တရားခီးတဲ့စကားနဲ့ပြောရင်တတ္တံတွေပါရိုးရိုးတန်မဟုတ်ပါဘူးတတ္တံတွေပါမြမမြဘောရောက်လာတဲ့ပုဂ္ဂိုလ်အားလုံးဟာတတ္တံတွေကစီလာခဲ့တဲ့ပုဂ္ဂိုလ်များသာဖြစ်တယ်တတ္တံအကြဆုံးဖြစ်တဲ့မဘောနိဗ္ဗာန်ရရှိရရောက်ရှိရအတွက်တိကျပြွာတဲ့လမ်းညွန်ချက်အပြည့်အစုံရှိနေတဲ့ကြောင့်အထက်တန်းအကြဆုံးသောလမ်းညွန်ချက်သာသနာရှိနေသောကြောင့်လည်းအထက်တန်းတွေအယောင်ဒီလောကလုံးမှာအကောင်းဆုံးသည့်ယရဏသုံးပါးလူတစ်ကိုယ်လုံးမှာအကောင်းဆုံးသည့်ကောင်းမှုတရားဒါနသီလသမာဓိဝိပဿနာတရားပေါင်းထားတာပေါ့တရားပေါင်းလိုက်တော့ဒါနသီလသမာဓိဥပဒနာကောင်းမှုတရားဟာလူတစ်ကိုယ်လုံးမှာအကောင်းဆုံးပါလူတစ်ကိုယ်လုံးမှာယရဏစေရင်ဝင်ဆိုတော့ကောင်းမှုတရားပဲရှိပါလေရဒီပြင်စိန်တို့ရွှေတို့စားတဲ့အရာတွေကလောကဝဟာရအရာယရဏလို့ခေါ်ရပြီမဲ့တကယ်တော့ယရဏအစီအမံမဟုတ်ကြပါဘူးတစ်ချိန်ကျတော့လူနဲ့ပြန်ခွဲရမှာပါကောင်းမှုတရားကတော့လူနဲ့ဘယ်တော့မှမခွဲရတော့ပဲဘယ်ပေါ်နေပါရောက်တည်ရခြင်းအဲဒါတတ္တိအနေနဲ့ကိုယ်မှာရှိနေမှာဖြစ်တဲ့အတွက်တကယ်စစ်မှန်သောယရဏစီရင်ဝင်ဒါကြောင့်လူတစ်ကိုယ်လုံးမှာအကောင်းဆုံးသည့်ကောင်းမှုတရားကောင်းမှုတရားရှိသလောက်လူဟာယရဏလူသားဖြစ်ခွင့်ရနေပါတယ်ဒါကမိမိရဲ့အကျိုးကိုဆောင်ရွက်တဲ့နေရာမှာတတိတိအကောင်းဆုံးအမြဲအကျိုးကိုဆောင်ရွက်တဲ့နေရာမှာမေတ္တာတည်အကောင်းဆုံး
အဲ့လိုအကောင်းတရားများဟောဒီမြန်မာမျိုးပေါ်မှာအချိန်မရွေးရနိုင်ဝင်ရှိတယ်ဗျာတွေ့ဝင်ရှိပါတယ်ဗျာစောင့်နေစရာမလိုပါဘူးဗျာရခြင်းတောင်းနေစရာမလိုပါဘူးဗျာအတေကုတ္တကံကအခုမှယန္နာရှိတဲ့နေရာသာသနာရှိတဲ့နေရာကိုဒီကြီးချာချာရွေးချယ်ပြီးတော့ပို့လိုက်တာပါဗျာအဲကြောင့်ယန္နာလူသားတွေသာသနာလူသားတွေဖြစ်ခွင့်ရနေကြပါတယ်သယောင်းလောကထင်မှယရဏမန်စွာအကောင်းဆုံးဘယ်ဟာဒီဘလောက်ကောင်းနေပြောပြောဘလောကလုံးမှာယရဏသုံးပါးတာအကောင်းဆုံးပါဘာဖြစ်လို့လဲဆိုအဆိုးဆုံးဖြစ်တဲ့ဒုက္ခကိလေသာကိုအနာယူပြီးဖြစ်လို့ပါဒုက္ခနဲ့ကိလေသာကိုအနာယူနိုင်ကြောင်းဖြစ်တဲ့စွာအကောင်းဒီကိုပေးနေတာလေဖြစ်တဲ့ကြောင့်ပါလောကတွင်မယရဏမံစွာအကောင်းဆုံးလူဤခန္ဓာကောင်းမှုသာရှိတာအကောင်းဆုံးလူမှရှိလို့ကောင်းတာကောင်းမှုပဲရှိတယ်ဗျာကျန်တာတွေကတော့ဧတေမြတ်တာဖြစ်ပါလေဗျာရှင်ကံသူလံဝလလံခွဲရတဲ့ရှိတယ်ပါဗျာဘယ်တော့မှလမ်းမခွဲရတဲ့အရှိကဘယ်ပေါ်နေပါရောက်တည်ရှိလမ်းမခွဲရမယ့်အရှိကကောင်းမှုတရားပါလူဤခန္ဓာကောင်းမှုသာရှိတာအကောင်းဆုံးမိမိတွတ်တာတတိတာဆောင်တာအကောင်းဆုံးကိုယ်အတွက်ဆောင်တဲ့နေရာပါတတိအဆောင်ကောင်းဟာအကောင်းဆုံးပါတတိဆိုတာချုပ်ပြောရင်ကတ္တာနဲ့ဇတ္တာနှစ်ချက်ပါပဲအလုတ်ဖြစ်အောင်အာယုန်နေစိတ်ကပ်ပေးတယ်အလုတ်ဖြစ်ပြီးဆိုတဲ့အခါရှေ့အသေးနဲ့နောက်အသေးအရှင်မပြတ်ဆက်ပေးတယ်ဒါကိုပဲတတိလို့ခေါ်ပါတယ်ကိုယ့်အတွက်ဆောင်တဲ့နေရာမှာတတိဟာအကောင်းဆုံးအဆောင်ပါတတိအဆောင်ဆောင်ထားလိုက်မယ်ဆိုရင်တော့ဗျာမိမိတို့နေ့စဉ်လုပ်နေတဲ့အလုပ်တွေအလုံးဟာတရားပေါင်တဲ့ကိုအကုန်ရရှိသွားတော့ပါဗျာတတိပြောရင်ညာလည်းပေါ်လာပါတယ်ခုနပြောတဲ့ဒုက္ခကိလေသာမှာကိလေသာကိုတတိကနိုင်ပါတယ်ဝိရိယနဲ့တွဲပြီးတော့အနိုင်ယူပါလေ။တတိကြောင့်ရတဲ့ဉာဏ်ကတော့ဒုက္ခအပေါ်မှာလွှမ်းမိုးနိုင်ပါတယ်။ဒုက္ခအပေါ်မှာဩဇာညောင်းပါတယ်။ဒုက္ခနဲ့ကိလေသာဘဝမှာအဆိုးဆုံးပါ။အဆိုးဆုံးပဲဖြစ်တော်တဲ့နိုင်တဲ့တရားရှိပါတယ်။ကိလေသာကိုတတိကနိုင်တယ်။ဝိရိယနဲ့တွဲပြီးတော့အနိုင်ယူနိုင်တယ်။ဒုက္ခကိုတော့တတိကြောင့်ရတဲ့ဉာဏ်အထူးအပြည့်ဝိပဿနာဉာဏ်ပေါ်ရ။ဉာဏ်ကအနာယုဏမှာတယ်ဒါကြောင့်ကိုယ့်အတွက်အများကြီးဆောင်ထားရမယ်အကောင်းဆုံးအဆောင်ကတော့တတိပါမိမိတွတ်တာတတိတာဆောင်တာအကောင်းဆုံးအများတွတ်တာဆောင်ထားပါမေတ္တာအကောင်းဆုံးမေတ္တာပြောရင်ခန္တီလဲပါရောပေါ်ရအများအတွက်အများအကျိုးရှိတဲ့လောကဘက်ကကိုယ်ကအကျိုးဆောင်ပေးတော့မယ်ဆိုတဲ့အခါမှာတော့မေတ္တာဟာအကောင်းဆုံးတရားပါတရားအခုလိုကုသကောင်းမလို့ကျလာမေတ္တာအရင်ခံတယ်လေဆောင်းလောင်းရတာလည်းပဲမေတ္တာအရင်ခံသလားမေတ္တာပညာမေတ္တာပါတာပဲအခုလိုတရားပွဲရှိတဲ့ကျင့်ပါတယ်ဆိုလည်းမေတ္တာပါတာပဲဗျအများအတွက်အကျိုးလိုလားတဲ့စိတ်နဲ့ဆောင်ရကြတာပါအများတွက်တာဆောင်ထားပါမေတ္တာအကောင်းဆုံးအဆောင်ကောင်းကစွမ်းအားရအေးမြစိတ်နှလုံးခုရောနောင်ပါအတွက်အကုန်လုံးစိတ်အေးရတယ်ဗျာကောင်းဖို့ရအောင်စွမ်းဆောင်နေတယ်ဗျာတရေလိုက်ဆိုကြမယ်လောကတွင်မှာယရဏမံစွာအကောင်းဆုံးလူဤခန္ဓာကောင်းမှုသာရှိတာအကောင်းဆုံးမိမိတွတ်တာတတိတာဆောင်တာအကောင်းဆုံးအများတွတ်တာဆောင်ထားပါမေတ္တာအကောင်းဆုံးအဆောင်ကောင်းကစွမ်းအားရအေးမြစိတ်နှလုံးလောကဝိမာယရဏမံစွာအကောင်းဆုံးလူဤခန္ဓာကောင်းမှုသာရှိတာအကောင်းဆုံး
มิมิตรตตาตติตาสาวนาอกังสุอัญญัตตตาสาวทาวาเมตตาอกังสุอสังกังกะสังอายะอิมยะสิณะโลตายอกทุกข์ว่ามาก้าวหมู่เตยาตาเตยาละอถั่วแท้ผิดต่อปั้นไดมาก้าวหมู่อแท้มาบ่ามาไม่ชื่อหรอกล้วยไอ้อชีอารมณ์ฮะก้าวหมู่สิได้สุญญะสกังมาอกုံสุญญะตันบ่อกုံป้องสุตันบ่ปฏิเมตตาโหญาญๆไก่ญาญาบ่ได้ပိုက်ဆံအားလုံးကောင်းမှုစုရစကံမှာပါပေါင်းရပစ္စည်းအားလုံးကောင်းမှုစုရစကံမှာအားလုံးပေါင်းရနိဗ္ဗာန်သွားဖို့အတွက်စုရစကံမှာပေါင်းရတာပါဇာဝနေကိစ္စတွေအားလုံးကောင်းမှုစုရစကံမှာပါပေါင်းရငဃဒါဝန်ထာနာတို့ယုံကိစ္စဆောင်ရွက်တာတို့အိမ်မှုကိစ္စတို့အကုန်လုံးပေါ်ရကောင်းမှုစုရစကံမှာအကုန်ပေါင်းရရကောင်းမှုတည်တာလူဘဝမှာအထွတ်အထိပ်ပန်းတိုင်ရလာဖြစ်တယ်ဘာလို့ပဲဆန်ရှာလဲဗျာအာကုသလိုခြင်းလို့ရှာတာပေါ့ပဲဆန်ပါမပဲကုသကလို့လို့ဖြစ်မှာဘာလို့ပစ္စည်းတွေရှာလဲဗျာဟိုကုသတွေရှာတာပေါ့ပစ္စည်းပါမပဲဘဝအနေကုသကထုတ်လို့ဖြစ်နေမှာဘာလို့ဇာဝဲနေရေးတွေလောက်လဲဗျာဟိုကုသအတွက်ပေါ့ဇာဝဲနေရလေကားတော်ဉာဏ်ဆင်ပြီးတော့ဒါနတိလဘာဝနာဘဝအနေပန်းနာရအောင်တက်ရပါလေဘာလို့မေတ္တာစုတိပင်မခန်ရှားကျင်းနေလဲဗျာကုသိုလ်အတွက်ပေါ့မေတ္တာစုတိကကုသိုလ်ပြုခဲ့တယ်လေလူလူချင်းဆောင်ရင်ရလာကုသိုလ်သာဖြစ်ရမယ်ဘာဖြစ်လို့ဩရတာလဲဗျာအကုသိုလ်အတွက်ဩရတာပေါ့နတ်သားနတ်သမီးတွေလို့ဩရုံမပြဘူးဆိုရင်ကုသိုလ်မေ့ကုန်ပါပေါ့ကုသိုလ်မမေ့ရအောင်လို့ဩဩပေးရတယ်လေ။သံဃာကဖြစ်အောင်လည်းဩပြရတယ်လေ။ဘာဖြစ်လို့နာရလဲဗျာ။အာကုသိုလ်အတွက်နာရတာပေါ့။နတ်သားတွေနတ်သမီးတွေလို့နာရုံမပြဘူးဆိုမေ့ကုန်မှာ။ကုသိုလ်တွေမေ့ကုန်မှာပေါ့။မမေ့ရအောင်လို့တောင်းအားပေးတယ်သံဃာကဖြစ်စီရအာယောဖြစ်ဖြစ်လေပြပေးတယ်။ဒါကြောင့်လူဘုရားမှာရှိတဲ့အရှိတဲ့အားလုံးဟာကုသိုလ်စုရစကံမှာအကုန်ပေါင်းရရမှာဗျာ။ဆက်ပေါင်းတာပြောသလိုပေါ့။သူရဲ့အရှိအားလုံးဟာကုသိုလ်မှာအကုန်ပေါင်းနိုင်အောင်။တရားအရာမှာအကြီးကျယ်ဆုံးလို့ဆိုရတဲ့တတိကိုနည်းနည်းကိုင်းပြီးတော့မှကိုယ်အတွက်ဆောင်ရည်ရင်တတိနဲ့ဉာဏ်ကံလို့အများအပြားဆောင်ရည်ရင်တတိနဲ့မေတ္တာကံလို့ဘဝအနစ်တွေထုတ်ပြီးတော့ကောင်းမှုဆွေရစကံမှာအကုန်ပေါင်းရရမယ်။လူဘဝဇက်ပေါင်းလိုက်တော့နောက်ပိနောက်ပိဆုံးမှာကုသိုလ်ပဲဖြစ်ရမယ်။ကုသိုလ်ပဲဖြစ်ရမယ်။ကုသိုလ်စုံနဲ့နဲ့ဆိုလူဖြစ်တဲ့နေတယ်ဗျာ။သူကအညံ့တလူလူကုသိုလ်နဲ့အညံ့တလူလူလွန့်ထွန်းတာမှာလူလို့ခေါ်တာဟုတ်ရ။အညံ့တလူလူလွန့်ထွန်းတယ်ဒုက္ခနဲ့ကိလေသာအပေါ်မှာအောင်းလန်းဆိုင်ပြီးပါမှာကောင်းမှုနဲ့အညံ့တလူလူလွန့်တူနေမှာလူလို့ခေါ်တယ်။ကုသိုလ်မစုံတဲ့နေ့ကုသိုလ်စွမ်းအားမပြည့်တဲ့နေ့ဆိုရင်လက်ကိုအတုလုံနေတာကဒါရင်မဟုတ်ကိုဗျ။သူကအလက်တက်ကမကွင်းဘူး။ဘက်ဘက်ကအကွင်းတေးသေးလေးကွန့်ထားတယ်။ညာဘက်ကဝိုက်ပြီးတော့နှချောင်းငင်ထားတာ။ဒူးတဲ့။ကုသိုလ်မစုံတဲ့နေ့ကိုယ်တော်ဆွမ်းအားမပြည့်တဲ့လူဆိုရင်လူနဲ့တော်တော်ဝေးတဲ့ကြောင့်ဒူးလို့ခေါ်ပါတယ်။ဒီနေ့ကုံလုံးမှာဘာကိုသူမမရတဲ့နေဆိုရင်ဓာယမုံမှာဘယ်ဘက်ကအကွန်းလေးဖြုတ်တော့ညာဘက်ကပတ်ရောက်ပဲကျန်တော့တာပေါ့။ပတ်ရောက်နှချောင်းငယ်ပူတဲ့။ပူပြီဆိုရင်ဒုက္ခနဲ့ကိလေသာအောင်မှာပြားပြားဝတ်နေရပြီတဲ့ဗျ။အောင်းလည်းမလွှမ်းခြုံနိုင်တော့ပါဘူး။ဒုက္ခကိလေသာအောင်ပြားပြားဝတ်နေရတော့ကိတ္တတာဆိုတာကအခုမှပူအောင်လုပ်တာကိုအားရောကုသိုလ်ဘာမှမရတဲ့နေဆိုရင်ပူဒုက္ခအောင်ကိတ္တတာအောင်မှပြပြဝတ်နေရလို့ပူလို့ခေါ်ရပြပညာသင်ကြားကစားရှောင်းသားလေးတယောက်
ငါအေးတဲ့သူနာမည်ရဒီနေ့တော့ဆရာကငါအေးကိုစာတစ်လုံးအရေးခိုင်းပါတယ်လာငါအေးကြောက်တင်ပုံထဲမှာစာတစ်လုံးပြီးပြတ်တတ်ရေးပြတယ်လုံးလို့ရေးစမ်းငါအေးကလူရေးတာလာကိုအလဲတဲတဲကမကွင်းဘူးဗျဘယ်တဲ့ကသေးသေးလေးကွင်းတယ်ညာဘက်ဝိုက်ချညာဘက်နှချောင်းငင်လိုက်တဲ့ဆရာကျွန်တော်လူရေးတာပြီးပြီဗျပြာတန်းပြာစမ်းခွဲဟဲ့ငါအေးအဲ့ဒါလူမဟုတ်ဘူးဟဲ့အဲ့ဒါလာမမဟုတ်ခဲနဲ့ဘယ်ဘက်ကအကွန့်တေးတေးလေးကွန့်ထားတာအဲ့ဒါဓာရင်မဟုတ်လို့ခေါ်တယ်ဟဲ့ဓာရင်မဟုတ်နဲ့ချောင်းရင်ဒူဖို့ဟဲ့ဒူဆိုလူနဲ့ဝေးပြီပေါ့ကွယ်ပြန်ပြန်ရေးစမ်းပါဦးကွာဆရာရဲ့အာဘော်ကအကွန့်တေးတေးကိုကြီးစီခြင်းလို့အလက်တဲတဲကကွင်းစီခြင်းလို့ပြောတာမအေးရသေးပဲကောက်လွဲသွားတယ်။ဟောအကွင်းသေးသေးလေးဆိုဖြုတ်လိုက်ရုံပေါ့။တပည့်ကအကွင်းသေးသေးလေးကိုဖြတ်လိုက်တယ်ဖြုတ်လိုက်တယ်။ညာဘက်ကဝိုက်ချပြီးနှချောင်းငင်လိုက်တယ်။ဆရာကျွန်တော်လူပြန်ပြင်ရေးလို့ပြီးပြီဗျ။ပြစမ်းခွဲ။ဟဲ့မအေးအခုမှပိုဆိုးရောဟာ။ဒူတော့ကလူနဲ့နည်းနည်းလေးနီးသေးတယ်ဟဲ့။အကွင်းလေးဖြုတ်တော့ပန်းဆောင်ဖြစ်သွားပြီဟဲ့ပန်းဆောင်နှချောင်းနေပူပိုးဟဲ့ပူဆိုလူနဲ့ဆန်းကျင်ပဲဖြစ်သွားပြီကွမင်းနာမည်ကမအေးရေးတော့ပူဘာမင်းဟာဆန်းကျင်ပဲရှိတယ်ပြောင်းပြန်ရှောက်လို့တာဟိုကွဒီမဲမအေးလက်ကိုဟိုက်လို့အလဲတဲတဲကကွင်းရတယ်ကွအလဲတဲတဲကကွင်းပြီးတော့မှဟောလို့နှချောင်းနေမှာလူဖြစ်တော့မပေါ်ကွလူဖြစ်အောင်ရေးနည်းကိုသင်ပေးတယ်ဒါမျိုးလိုပဲမြတ်ဗုဒ္ဓကလည်းပဲလူဖြစ်အောင်နေနည်းတယ်လူဘဝအနှစ်ထုတ်อยู่နည်းတယ်လူစစ်စစ်ဖြစ်အောင်အောင်းလန်းလွှင့်ထူနည်းတယ်သိသိချာချာလမ်းညွှန်ပြီးတော့သင်ပြပေးတော်မူတာပါလက်ကိုအလက်တဲတွေကကွမ်းပါဆိုတာမဇ္ဈိမပရိပဒါဆိုတဲ့အလက်လမ်းကြောင်းကဖြောင်းဖြောင်းကြီးကိုယ်တို့ရအောင်ယူနိုင်တယ်ဆိုမှပဲလူဖြစ်ပါတယ်လို့ဆိုလိုတာပါလက်ကိုအလက်တက်တက်ကွင်းပြီးနှချောင်းငင်မှလူဖြစ်တယ်လို့ပဲလမ်း30မှာမဇ္ဈိမပရိပဒါဆိုတဲ့အလက်တက်တက်လမ်းချောင်းကသွားမှာပဲလူစစ်စစ်ဖြစ်မှာပါလို့ဇာကောလမ်းမှာလည်းအတိအကျမပြပြေတော့မပါတယ်ဒါကြောင့်အဘဝအနှစ်ဆိုတာကောင်းမှုတရားဗျာလူဘဝမှာပြိုင်ဘက်ကခုနပြောတဲ့ဒုက္ခနဲ့ကိလေသာဒုက္ခများစွာကိလေသာဆိုးတာပြိုင်ရလူဘဝလူစရာစတဲ့တော့အဆိုးနဲ့ပြိုင်နေရတယ်ဘဝပါလားဒုက္ခများစွာကိလေသာဆိုးတာပြိုင်ရလူဘဝပြိုင်ဘက်ကြောင့်သာအာတ္တလကောင်းနာရအောင်ကြိုးစားကြပြိုင်ဘက်ကိုလည်းတွားပြီးတော့အပြစ်မပြောနဲ့သူ့ကြောင့်မလို့ကုသိုလ်လုပ်ဖြစ်တာပြိုင်ဘက်ကြောင့်သာအာတ္တလကောင်းနာရအောင်ကြိုးစားကြလောကဘလုံးသိမ်းလို့ပေါ့ဘလုံးသိမ်းနှစ်သိမ်းမှာတစ်သိမ်းကဟောဘက်အသိမ်းကိုမြင်တော့ဘလောက်အားကောင်းတဲ့ဘလုံးသိမ်းကြီးပဲဖြစ်နေဖြစ်တယ်ဟေးတို့ကနိုင်ရမယ်နော်ဟောဘက်တဲကိုနိုင်ရမယ်ဟေးဟောဘက်ကကိုသွင်းရလဲဒီကခုခံကာကွယ်ရမယ်နော်မိအောင်ဖမ်းရမယ်ဟောဘက်ကဘလောက်ပဲခုခံကာကွယ်တယ်ပြောပြောတို့ကထိုးဖောက်ရမယ်နော်စုံကုန်ကျွေးစားရမယ်ဟေးပြိုင်ပဲရှိရင်ကြောင့်စိတ်ကငိုးချလို့တာလာတယ်ဗျဟုတ်ဟုတ်ပါမလားရှုံညသွားမလားဘာတန်တရားမှဖြစ်မနေဘူးဗျဘလုံးတဲဆိုတာတို့ကသူတို့ကိုနိုင်ရမယ်။ဟောပဲတင်းကိုနိုင်ရမယ်။သူတို့ကဒီဖြစ်ခိုးတင်တာတို့ကခုခံကာကွယ်ရမနော်အစွမ်းကိုကြိုးစားရမယ်။စိတ်တက်တယ်၊နှိုးကြလာတယ်၊တက်ကြွလာတယ်။အစွမ်းကိုကြိုးစားတယ်။ဒါမျိုးလိုပဲဒုက္ခကိလေသာတွေဘလုံးစကားနေပြောရအမဲတင်းပေါ်ညာ။ကုသိုလ်ရအောင်လို့ရတဲ့ကုသိုလ်ရအောင်လို့ရတဲ့ဖက်ကအဖြူသိမ်းပေါ်ဗျာဒုက္ခကိရိတာဘက်ကအမဲသိမ်းပေါ်ဗျာအမဲသိမ်းနဲ့အဖြူသိမ်းနေ့စဉ်
ပြန်ဝဲဝင်ဘောလုံးကံနေကြတာနော်ဘောလုံးကံနေကြတာသတိများလွတ်နေမယ်ဆိုရင်တော့အမဲတင်းကကြီးတဖုံဖုံကိုသွင်းနေတော့တာဗျာစိတ်ညစ်လဲရတာစိတ်ရှုံလဲရတာစိတ်ပြက်လဲရတာစိတ်ဆင်းရဲလဲရတာအရှုံးနေတစ်ခုပြီးတစ်ခုပြီးတစ်ခုပေါ်ပေါ်လာပြီးတော့စိတ်ရှုံကြစိတ်ညစ်ကြတယ်ဗျာသတိများများကင်ထားတဲ့ပုဂ္ဂိုလ်တယောက်လဲဟောဘေဝဒါနာကိုသွင်းလိုက်သီလကိုသွင်းလိုက်သမာဓိကိုသွင်းလိုက်ဝိပဿနာကိုရီတုံးလိုက်တွန်းလိုက်နဲ့တပြုံပြုံတပြုံပြုံနဲ့အောင်ပွဲဆင်းပြီးအောင်လန်းဆိုင်ပြီးတော့စွာအားမြင့်တင်နိုင်ကြပါလေရ။ဒါကြောင့်ပြိုင်ဖက်ချောင်းသာအားတက်လာကောင်းလာရအောင်ကြိုးစားကြ။ခန္ဓာရှင်ရဲ့တွေ့ကြုံရဲ့ရှောင်ပေးဖယ်မရ။ဒုက္ခဆိုခန္ဓာရှိရှိမှာပေါ့။ကြည်ဓာနဲ့ငယ်တာပဲကွာမှာပဲတက်တာရနဲ့မတက်တာရပဲကွာမှာပဲခန္ဓာရှိရင်ဒုက္ခကရှိမှရှောင်လို့မရပါဘူးဒုက္ခကကိလေသာလို့ပယ်လို့ရတဲ့တရားမဟုတ်ပါဘူးခန္ဓာရှိရှိမှပါခန္ဓာရှင်ရဲ့တွေ့ကြုံရဲ့ရှောင်လဲဖယ်မရအစိတ်မပါဒုက္ခမှာရှိပါတော့လဲပယ်မကြဒုက္ခကဆင်းရဲပင်ပဲဆင်းရဲအောင်ညင်းဆဲပင်သူမှအစိတ်မပါပါဘူးတဲ့စိတ်ချဒုက္ခတတ်တတ်ကြောင်းတော့အပယ်ရောက်ကိုမရောက်ရဘူးဒုက္ခတတ်တတ်ကြောင်းတော့အပယ်မရောက်ရဘူးအစိတ်မပါပါဘူးတတိနေကိလေသာကိုခွာထားနိုင်ရဲ့ဒုက္ခကညာအောင်မှာအရှုခံအာယုံဖြစ်တော့ကြောင်းလဲပေးတာပါတပည့်ခံပေးတာပါအစိတ်မပါဒုက္ခမရှိပါတော့လည်းပယ်မကြဒုက္ခဟာအစိတ်မပါတဲ့အတွက်ဒုက္ခရှိနေတော့လည်းပဲဒုက္ခသတ်သက်ကြောင်းတော့အပယ်ကိုမရောက်ရပါကိလေသာမှာဆိုးစီကမူတတိကူအပူကင်းအောင်ရှောင်ရဲ့ရာကိလေသာတော့အဆိုးဆုံးပါဗျာတော့ဒုက္ခကိုပါကြိုးကင်ထားတာကိုဒုက္ခကကိလေသာလက်ထဲမှာပါကိလေသာတော့မှအဆုံးမှလည်းအကုန်ရှိပါလေပြဒနာမျိုးစုံလေးကြောက်စရာလန့်စရာမျိုးစုံလေးအားလုံးဟာကိလေသာလက်ထဲမှာရှိလိုက်တာဒီမှာကြောက်နေရတယ်လည်းမှန်တော့ကိလေသာလို့ကိလေသာကြောက်မယ်နောက်ဘဝအပယ်ရောက်မှကြောက်နေရကိလေသာကြောက်မယ်စသည်ဖြင့်ကိလေသာတော့မှအဆုံးမှလည်းကိလေသာလက်ထဲမှာအဆုံးမှလည်းအားလုံးရှိပါလေအဲယောကိလေသာမှာဆိုးစီပါမူတတိကူအပူကင်းအောင်ရှောင်ရဲ့ရဆိုးတော့ဆိုးတယ်တိုးတော့ရကိလေသာကပါရိလို့တော့ပဟာတပတရားမြမလို့ပယ်လို့ရတယ်ရှောင်လို့ရတယ်ကိလေသာဆိုးပင်နဲ့ရှောင်လို့ရဒုက္ခကဆိုးပင်နဲ့ရှောင်လို့မရဘူးဒုက္ခဆိုညာနေတာအနိုင်ယူရတာကိလေသာကျတော့ပယ်လို့ရတယ်တတိဝရိယနဲ့တွဲတွဲပြီးတော့ပယ်လို့ရတယ်ကိလေသာမဆိုးစီကမူတတိကိုအပူကင်းအောင်ဆောင်ဆောင်ရရကိလေသာကဒုက္ခဥပါချုပ်ကံတော်ဆိုတော့အဆိုးဆုံးပေါ့ဗျာကိလေသာဆိုတာကပဂရိမျက်စိနဲ့ကြည့်လို့မြင်ရတာလည်းမဟုတ်ဘူးဗျာလက်နဲ့ကန်ကြည့်လို့တွေ့ရတဲ့အရာလည်းမဟုတ်ဘူးဗျာခင်မေတိတ်ပါနည်းမျိုးစုံနဲ့စမ်းသပ်ကြည့်လို့တွေ့နေတဲ့အရာလည်းမဟုတ်ဘူးဗျရှိနေတာလည်းအမှန်ပဲဗျခိတ္တနည်းပညာခေကြီးပဲနည်းပညာခေဖြစ်ပေမဲ့ကိလေသာကိုစမ်းသပ်နိုင်တဲ့နည်းပညာစနစ်ကတော့ဗုဒ္ဓဓမ္မကလွဲရင်မရှိပါဘူးဘယ်သူမှစမ်းသပ်နိုင်မှာလည်းမဟုတ်ပါဘယ်ဒီမှာလဲကိလေသာကိုတွေ့အောင်စမ်းသပ်နိုင်တဲ့နည်းပညာကိုတည်ထွင်နိုင်ပြမှာလည်းမဟုတ်ပါအဲတော့ခင်မေသိပ္ပံဤမျိုးစုံနဲ့စံတကြီးလိုတွေ့နေတဲ့အရာကလည်းမဟုတ်တကယ်ရှိနေတာလည်းအမှန်ပဲဒီကတော့အဆိုးဆုံးကသူပါအဆိုးအရာမှာအကြီးကျယ်ဆုံးနေချက်နေတာကကိလေသာပါအကောင်းအရာမှာအကြီးကျယ်ဆုံးကတတိပါဒါကြောင့်တတိဟာအဆိုးအရာမှာကြီးကျယ်တဲ့ကိလေသာအပေါ်မှာအရှင်အဝါဩဇာအနပါဝတိတ်ကြီးတဲ့ကြောင့်လို့တတိကိုတရားအရာမှာမင်းလို့လည်းခေါ်တယ်ပရင်လို့လည်းခေါ်တယ်အကြီးအကဲလို့လည်းခေါ်ပါတယ်ဒ
တတိဆိုးပေမဲ့တတိကဆိုးတဲ့ကိလေသာကိုအနာယူနိုင်တယ်။ကိလေသာကဆိုးပေမဲ့တတိကကိလေသာပေါ်မှာလုံးကုန်နိုင်ပါလေ။ဒါကြောင့်ကိလေသာမှာဆိုးစီကမူတတိကူအပူကင်းအောင်ရှောင်ရရစိတ်မငြိအောင်ရှောင်လို့ရတယ်စိတ်မဆင်းရဲအောင်ရှောင်လို့ရတယ်စိတ်မပူရအောင်ရှောင်လို့ရတယ်စိတ်သောကမရောက်အောင်ရှောင်လို့ရတယ်ရှောင်လို့ရရတတိတံမြတ်မြတ်ကဲ့ဗျာကိလေသာမှာသိုးစီကမူတတိကူအပုကင်းအောင်ရှောင်ရဲ့ရအစိပြင်းကကိလေသာမခွာနိုင်ကအပေကြကိလေသာဟာပယ်လို့ရတယ်ခွာလို့ရတယ်တိုးတော့ तू အစိပြင်းတယ်ဒုက္ခလို့မဟုတ်ဘူးဒုက္ခကအစိကိုမပါတာကိလေသာကအစိကနင်းနောနင်းနောနောမဟုတ်ဘူးအစိပြင်းတာကိလေသာအစိပြင်းတယ်မခွာနဲ့အပယ်ရောက်မှသိကြတယ်ကုသိုလ်ရဲ့အာလုံးလက်လွယ်ဆုံးရှုံးမှာဣရိတဝတာစိတ်အစဉ်မှာမဖဲစိတ်အစဉ်ကနေမခွာနိုင်မှုမဖဲနိုင်ဘူးဆိုရင်ကုသိုလ်ရဲ့လက်ကုံဆုံးရှုံးပါရအစိတ်ပြင်းကကိလေသာမခွာနိုင်ကအပယ်ကြကိလေသာ၌ဒုက္ခ၌ကြံခံတတိမြန်ရှိရာကိလေသာကိုနိုင်နိုင်ကတတိပံဒုက္ခကိုနိုင်နိုင်ကဉာဏ်ပါဉာဏ်ကလည်းလက်လာစီးပုလို့ရတယ်ဉာဏ်ကိုပြောတာမဟုတ်တတိအရင်ခံနဲ့အားထုတ်လို့ရတဲ့ဉာဏ်ဝိပဿနာဉာဏ်မျိုးကိုပြောတာသူကဒုက္ခကိုနိုင်တယ်ကိလေသာနိုင်ဒုက္ခနိုင်ကြံ့ခိုင်တတိဉာဏ်ရှိရာတတိနဲ့ဉာဏ်ရှိရဲ့ဘဝရဲ့ပြန်ပြည့်အတိုက်အခံဖြစ်တဲ့ကိလေသာနဲ့ဒုက္ခကိုအနိုင်ယူနိုင်ပါတယ်လူဘဝမေတ္တာထင်တာရှိအောင်ဖန်တီးလို့ရပါတယ်ဒုက္ခတော့အောင်ဒုက္ခသတ္တအောင်ဒုက္ခအပေါ်မှာဉာဏ်နဲ့အနိုင်ယူနိုင်တယ်ကိလေသာကင်းအောင်တတိနဲ့ကံခွာထင်းချုပ်ဖယ်ရှားလို့ရတယ်မဲ့ဖို့နိဗ္ဗာန်ဥတည်တယ်ဆိုတာအဲ့ဒါပေါ့မဲ့ဖို့ဆိုတာကိလေသာအလုံးအဆုံးတတ်တဲ့တရားနိဗ္ဗာန်ဆိုဒုက္ခအလုံးအဆုံးတတ်တဲ့တရားဒါကြောင့်ရှင်းရှင်းလေးစွတ်တောင်းမယ်ဆိုရင်ကိလေသာအလုံးကင်းလွတ်ရပါလို့ဤအမေဖို့ပြောတာလေဒုက္ခအလုံးကင်းလွတ်ရပါလို့ဤနိဗ္ဗာန်ပြောတာလေအဲ့ဖို့နိဗ္ဗာန်စာတံပေတံပါနေတာကိုတိုက်ရိုက်တော့ကိလေသာအပူအလုံးကင်းလွတ်ရပါလို့ဤအမေဖို့ကိုပြောတာဒုက္ခအလုံးကင်းလွတ်ရပါလို့ဤနိဗ္ဗာန်ကိုပြောတာမေဖို့ရရင်နိဗ္ဗာန်ကလည်းရတော့တာပါနိဗ္ဗာန်ရရင်မေဖို့ကလည်းပါပါလေဗျ။အဲကြောင့်ကိလေသာနိုင်ဒုက္ခနိုင်ကြံ့ခံတတိဉာဏ်ရှိရဉာဏ်ရှိရမယ်စွမ်းအားဖြင့်ပေါ်အောင်ဖော်ထုတ်နိုင်တဲ့ဉာဏ်လိုတယ်။ဒုက္ခဘုံမလွန်မောနိုင်တဲ့ဉာဏ်ကိုဖော်ထုတ်ရမယ်သောတာဝန်၌ကောင်းတာပိုင်ကြံ့ခိုင်အေးချမ်းရာတတိညာအရင်ခံနဲ့ရွေးစားကြအထောက်ကြမယ်ဆိုရင်သောတာဝန်၌မှာသိကြတယ်ကောင်းတာဝန်ပိုင်မှာသိကြတယ်အဆိုးကင်းမယ်အကောင်းပြည့်စုံမယ်အဆိုးနိုင်မယ်အကောင်းပိုင်မယ်လူဘဝနေတာထိုင်တာဖြစ်သွားမယ်အပူအရှုပ်တွေပေါ်တဲ့လောကထဲမှာငြင်းချမ်းစွာရှင်းရှင်းလေးလေးနေတာထိုင်နိုင်မယ်ရှိသွားရမယ်ခရီးတို့လည်းဖြောင်းဖြောင်းကြီးပေါ့ဗျာခုနမအေးကိုလူရေးပုံစနစ်လာအလဲတဲတဲကကွင်းရတဲ့ကွာလို့ဆိုတာမျိုးလိုပဲအေးချမ်းသာခြင်းအလဲလမ်းကသွားနေစီမပရိပတ္တာအလဲလမ်းကသွားတတိညာဥသိတဲ့တိခါသုံးပါလမ်းကြောင်းအတိုင်းသာသွားဒေဇာဘောက်ချမ်းသာမယ်ဒေဇာဘောက်ဒုက္ခအပူငြိမ်းမယ်ဒါကြောင့်အဲလိုသွားအားဒီလိုချင်တော့ကမ္မောဒီကြိုးစားပြုလို့အထုံနေကြပါလေဗျာ။ဒါလေးလည်းလိုက်ဆိုကြမယ်ဒုက္ခများစွာကိလေသာသိုးတာပြန်ရလူဘဝဒုက္ခများစွာကိလေသာသိုးတာပြန်ကသိုးတာပြန်ရလူဘဝပြန်ပဲကြောင့်သာအတ္တလာကောင်းတာရအောင်ကြိုးစားချခန္ဓာရှင်ရဲ့
တွေ့ကြုံမြဲရှောင်ရွှဲဖယ်မရအစိတ်မပါဒုက္ခမှရှိပါတော့လည်းပယ်မကြကိလေသာမှဆိုးစီကမူတတိကုအဖူကင်းအောင်ရှောင်ရဲ့ရအစိတ်ခြင်းကကိလေသာမခွာနိုင်ကအပေချာကိလေသာ၌ဒုက္ခ၌ကြံ့ခံတတိဉာဏ်ရှိရာသောတာဝန်၌ကောင်းနာပိုင်ကြံ့ခံဤချမ်းရာဒုက္ခများစွာကိလေသာသုဒ္ဓပြန်ရလူဘဝပြန်ဖက်ကြောင့်သာအာတ္တလာကောင်းတာရအောင်ကြိုးစားချခန္ဓာရှင်ရဲ့တွေ့ကြုံမြဲရှောင်လွဲဖယ်မရအစိတ်မပါဒုက္ခမှရှိပါတော်လည်းပယ်မကြကိလေသာမှသိုးစီကမူတတိကုအပုကင်းအောင်ရှောင်ရရအစိတ်ပြင်းကကိလေသာမခွာနိုင်ကအပေကြကိလေသာ၌ဒုက္ခ၌ကြံ့ခံတတိဉာဏ်ရှိရာသုဒ္ဓဘု၌ကောင်းတာပိုင်ကြံ့ခံဤချမ်းရာဒါရောက်အဆိုးရှိတဲ့ကြောင့်မလို့ကောင်းတာကြိုးစားဖြစ်တာပါဒုက္ခကိရတာအမဲတင်ကြီးရှိနေတဲ့ကြောင့်ဒီအမဲတင်တော့တို့နိုင်ရမယ်ကွာတို့ကဒုက္ခအပုဘိုးတွေကိုးသွင်းရင်ဟေးတို့ကတတိကိုးသမားမိအောင်ဖမ်းရမယ်နော်မိအောင်ဖမ်းရမယ်လာရင်လည်းအစံကုန်ခုခံကာကွယ်ရမယ်နော်တိုက်ဖြတ်ရမယ်ဟောဘဲကိုလည်းဒါနာကိုယ်တွေသီလသမာဓိဥပါဒနာကိုယ်တွေတကိုယ်ပြီးတကိုယ်ရအောင်ကိုသိမ်းရမယ်နော်ပြန်ပဲရှိတယ်ရောက်စိတ်တည်းအားတက်ပြီးတော့ကျွေးစားတာပြန်ပဲကြောက်စိတ်ညှိုးမသွားရဘူးတဲ့ဒါရောက်အရာရာမှာအောင်ပွဲစင်တာပေါ့တရားအရာမှာအကြီးအကျယ်ဆုံးဖြစ်တဲ့တတိကိုမြဲမြဲဂိုင်ထားရမှာဗျ။ဒါကြောင့်တတိနဲ့မေတ္တာဂိုင်ထားမယ်ဆိုရင်အရာရာကိုယ်ကသာအောင်ပွဲဆင်နိုင်မှာပါ။တတိမေတ္တာဂိုင်ထားပါကိုယ်သာအောင်ပွဲရ။ဒါကြောင့်ကိုယ်ကပဲအနိုင်ရရမှာ။အောင်မြေပေါ်မှာနေရတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်အောင်တောင်လည်းကျိုးစားရမှာ။ဟောရင်းလို့ပေါ့။ကလေးနှစ်ယောက်ရံဖြစ်တယ်လို့ပေါ့ကလေးနှစ်ယောက်ရံဖြစ်တယ်ကတယောက်ကစွာခြင်းစွာခြင်းနဲ့သူကကြီးအနိုင်ယူနေတယ်ဂျန်တဲ့ကလေးကအရှုံးပေးနေရအရှုံးပေးရတဲ့ကလေးကအနိုင်ယူနေတဲ့စွာခြင်းစွာခြင်းလုပ်တဲ့ကလေးကိုပြန်ပြောတယ်ပေါ့ဟေးမင်းငါစွာခြင်းစွာခြင်းမလုပ်နဲ့တော့ငါအဖေတံလဲရမလားငါအကိုကြီးတံလဲရမလားသူကအကိုစရာရှိတာပေါ့ရအဲ့လိုပြောတတ်တယ်လို့ပေါ့ဒုက္ခကလူကိုစွာခြင်းစွာခြင်းလောက်လိုက်။ဟိုတဲ့ဒုက္ခတော့နားတဲ့ဒုက္ခတဲ့ပယောဒုက္ခဒုက္ခတော့စွာခြင်းစွာခြင်းလောက်လိုက်ရဲ့။ဟေးဒုက္ခငါ့ကိုမင်းကစွာခြင်းစွာခြင်းမလုပ်နိုင်တော့ငါပါငါဖရာတင်လိုက်မှာငါတရားတင်လိုက်မနော်ယန္နာသုံးပါးတင်လိုက်မှာငါစွာခြင်းစွာခြင်းမလုပ်နဲ့အာကိုစရာယန္နာသုံးပါးရှိတော့အောင်မြေဘူးဗျာယန္နာသုံးပါးရှိတဲ့နည်းမြေယန္နာသုံးပါးရှိတဲ့မြေသာသနာရှိတဲ့မြေကိလေသာကစွာခြင်းစွာခြင်းလုပ်လဲအဲ့လိုပဲကိလေသာကစိတ်ငြိမ်အောင်လုပ်လိုက်စိတ်ရှုပ်အောင်လုပ်လိုက်စိတ်ပြေအောင်လုပ်လိုက်စိတ်ဆင်းရဲအောင်လုပ်လိုက်စိတ်ဒုက္ခရောက်အောင်လုပ်လိုက်နဲ့မျိုးမျိုးစွာခြင်းစွာခြင်းလုပ်လိုက်ဟေးကိလေသာမင်းကသဘာရင်းနေဆိုတော့တိတ်ပြီးတော့စွာခြင်းစွာခြင်းမလုပ်နေကွာငါ့ဘက်မှာကိလေသာအကုန်လုံးနိုင်ပြီးတဲ့ယန္နာသုံးပါးရှိတဲ့ငါဖရာတံလဲရမလားတရားကိုတံလဲရမလားဟဲ့ကိလေသာအကုန်လုံးနိုင်တဲ့
อริยตังกาวงัดตังเลยยามลาอองมีสุดาเฮรนาดงมาเลยสีเดตาดนาลันจอมตาดนาลันเดนเลยสีเดแล้วอยากเปลี่ยนยิ่งกว่าเบนายามาบาก็มาสีเดนาละก้ามุติยาเบเลยก้ามุติยาเบไม่สีกูจนลุมาสีเดสีเดาเดี๋ยวเราเดี๋ยวเวสีเดมาหุจาวาบุเดี๋ยวเวมาหุบุเดี๋ยวเบก้าเบียวลาบะเดี๋ยวเวมาหุจาเดี๋ยวมาป้าวินาอุสุลบาเลยเตยาเก่งกว่ามัจฉันตาศีลาฤเลอมาลีเตยาก็นึกถ่าเลยซ้ํามาลูกบัวฉันตาป้าวขอล่ะแล้วชาจีบ่าวเด้เตยาเก่งกว่ามัจฉันตาศีลาฤเลอมาลีเตกุขขันธาจีศีเดกุขขันธาจีแล้วเตยาเวนอศีบ่ฮู้อะเชิงตันตุปัจฉิเดแท้ป้าตั๋วมาเด้ตะตันเลียลงขันธาเป็ดแค่ดายีลงมาไม่ย่าเยเวရှင်တံပြတ်မှာခဏလေးငားထားတာကိုယ်ခန္ဓာကိုယ်ပိုင်တော့မဟုတ်ဘူးကိုယ်ခန္ဓာအရှိရတဲ့တရားဝင်အရှိမဟုတ်ဘူးခဏငားထားတဲ့အရှိတာဖြစ်တယ်ဒီအရှိနဲ့လည်းစိတ်အေးရမှာမဟုတ်ဘူးဟောပစ္စည်းဥစ္စာအရှိပစ္စည်းရလဲအငားကြီးဗျဲ့တယ်ဒီအရှင်တံပြန်ရမှာနောက်ဆုံးသူနဲ့ကိုယ်နဲ့ဒလန်းစီလန်းခွဲရမှာသူကပဲအရင်ခွဲတော့မလားကိုယ်ကပဲအရင်ခွဲရမလားခွဲရမှာပဲတရားဝင်အရှိတယ်မဟုတ်ဘူးနောက်ဆုံးရရဲ့အဲ့တဲ့ဒီဖြစ်ခြင်းကြောင့်ပြန်သွားကြနိုင်မယ်ဒီနေ့ကိုနေ့ခွဲရလိမ့်မယ်ပြီးတော့ဆွေမျိုးအရှိကိုမသားရှိမယ်သမီးရှိမယ်ဆွေတွေမျိုးတွေရှိမယ်ဒီအရှိတရားတဲ့တရားဘက်ကကြည့်တရားဝင်အရှိတယ်မဟုတ်ပါဘူးတရားဝင်အရှိမဟုတ်ဘူးတရားဘက်ကပြောတာနော်တရားဝင်အရှိတယ်မဟုတ်ပါဘူးကံကြီးဆုံးလို့ခဏလာတွေ့ကြတာပါအကန့်အတကလည်းနေခဏလာပြီးတွေ့ကြတာပါသူလည်းသူအကန့်အတနဲ့သူကိုလည်းကိုအကန့်အတနဲ့ကိုပဲကိုလည်းသူပိုင်နာမဟုတ်ဘူးသူလည်းကိုပိုင်နာမဟုတ်ပါဘူးသူလည်းသူကံကသွားတော်ဆိုတာသွားရမှာပဲကိုကဝင်တားခွင့်မရှိပါဘူးကိုလည်းကိုကံကသွားတော်ဆိုရခြင်းသွားရမှာပဲသူကဝင်တားခွင့်မရှိပါဘူးဒါကြောင့်တရားဝင်အရှိတယ်မဟုတ်ပါဘူးတရားဝင်အရှိဖြစ်ခြင်းရဲ့လူလူရင်တွေ့ရကုသိုလ်ရအောင်ယူလိုက်ပါဒါဆိုတရားဝင်အရှိဖြစ်သွားမှာပါပြီးတော့အတတ်ပညာအရှိတည်းကြာအတတ်ပညာအရှိတွေဒါလည်းပဲတရားဝင်အရှိမဟုတ်သေးပါဘူးတဲ့တရားဝင်အရှိမဟုတ်သေးဘူးအတတ်ပညာဆိုရင်ဧည့်သည်အဆင့်ပဲရှိပါသေးတယ်တော်တော်သူကပုံစံတော့မဟုတ်ပါဘူးပစ္စည်းကတော့ဧည့်သည်လည်းဖြစ်တယ်ပုံစံလည်းဖြစ်တယ်ပုံစံကအများနဲ့ဆက်ဆံတယ်ပေါ့အများနဲ့ဆက်ဆံတော့ကြောင်းရရပူရတယ်ပေါ့တကပေးရတယ်သောခါရတယ်အေးဆောင်နေထားရတယ်ပေါ့အတတ်ပညာကတော့ဧည့်သည်ပါပဲပုံစံတော့မဟုတ်ပါဘူးဧည့်သည်ဆိုတာကတကြီးလာရင်လည်းတတိအားနေတော့မေ့သွားတတ်တယ်ဗျမေ့ပျောက်သွားတတ်တယ်ဆောင်းမဲပဲဖြေခါကြီးအားစိတ်ပါစိတ်သက်သက်မဲမဲချက်ဟာမှားဟာဆောင်မလဲပြီးတော့ကိုလှချလိုက်တော့နောက်ကြတော့မေ့သွားတယ်။အသက်ကြီးတော့တတိအားနည်းလို့လည်းမေ့သွားတတ်တယ်။နောက်ဆုံးချိန်ကျတော့ခန္ဓာခြုံထဲမှာခိုးနေတဲ့ခြုံကိုယ်ဓညသုံးယောက်။ဟိုခြင်း၊နာခြင်း၊သေးခြင်းဆိုတဲ့ဓညသုံးယောက်။လူရဲ့တိုက်ခိုက်ဖြစ်စီဖြစ်ချာခံလဲမတပိတအတတ်ပညာကုန်ပါသွားတာပါဗျာ။ပညာရွှေအိုးလူမခိုးလို့ဆိုရရှိပေမဲ့အပြင်ကတခိုးတာမခိုးတာပါဗျာ။ကိုယ်ခန္ဓာခြုံထဲခိုးနေတဲ့ခြုံကိုယ်ဓညသုံးယောက်ဟိုနာတေဆိုတဲ့ဓညသုံးယောက်လူရတိုက်ခဲဖြစ်စီပြတ်ခံလို့တပိတာကုန်ပါသွားပါလေ။နောက်ဘုရားလူပြန်ဖြစ်ဝါလုံးကစပြန်တည်ရအောင်ပါပါဗျ။အဲရောက်ရှိပေမဲ့တရားဝင်အရှိမဟုတ်သေးဘူး။ကျင့်တဲ့အစဉ်ကိုမရောသေးတဲ့ညကာလပတ်လုံးတရားဝင်အရှိမဟုတ်သေးပါဘူး။ကျင့်တဲ့အစဉ်ကိုရောက်ပြီဆိုတော့မှဒါနအစီဖြစ်ပြီးဆိုတော့မှသီလသမာဓိဥပဒနာအစီအမှန်ရပြီးဆိုတော့မှဒီတော့မှတရားဝင်အရှိလို့ခေါ်လို့ရပါတယ်။ဒါကြောင့်တရားကင်းကွာမချမ်းသာရှိတာတွေလည်းအမှားတွေအမှားတွေကြီးပါလေဗျာ။ပစ္စည်းခန္ဓာရှာယုံသာရတာတွေလည်းအစိတ်တွေနေ့စဉ်နေ့စဉ်ရှာတယ်ပစ္စည်းရှာတယ်ခန္ဓာရှာတယ်ပစ္စည်းခန္ဓာရှာယုံသာရတာတွေလည်းအစိတ်တွေပ
ပစ္စည်းအစိတ်၃ကြီးရတထုံးခန္ဓာအစိတ်၃ကြီးရတထုံးအစိတ်ဆိုတာဒုက္ခကိလေသာနဲ့ရောထွေးနေတာကိုပဲအစိတ်လို့ပြောတာပါဗျာဒုက္ခကိလေသာနဲ့ရောထွေးနေတာကိုပဲအစိတ်တည်းလို့ပြောတာခန္ဓာကလည်းအတိလို့နေမယ်ဆိုရင်ကိလေသာရဲ့အဝိုင်းအဝန်းရပဲဖြစ်မယ်ဒုက္ခရဲ့အဝိုင်းအဝန်းရပဲဖြစ်မယ်ပစ္စည်းတွေကလည်းပဲအတိလို့နေမယ်ဆိုရင်ကိလေသာရဲ့အဝိုင်းအဝန်းရပဲဖြစ်မယ်ပစ္စည်းခန္ဓာရှာယုံตาရတာတွေလဲအစိတ်တွေတတိမေတ္တာဤနှစ်ဖြာလွရအစိတ်ဖြစ်တတိနေမေတ္တာအစိတ်ဖြစ်စေနှစ်ပါးပါတတိယခန္ဓာအစိတ်တုံးကြီးကိုအစိတ်ဖြစ်ပေးပါတယ်မေတ္တာကပစ္စည်းအစိတ်တုံးတွေကိုအစိတ်ဖြစ်ပေးပါတယ်ကိုယ်အတွက်သုံးတော်တဲ့မေတ္တာနဲ့သုံးပါပေးတဲ့သူပေးတော်တဲ့မေတ္တာနဲ့ပေးပါကုသိုလ်ရအောင်ပေးတာကုသိုလ်ရအောင်ဆောင်ရွက်တာဟုတ်ပဲအစိတ်ကင်းအောင်လုပ်တယ်အစိတ်ဖြစ်ပေးတယ်လို့ပြောတာတတိမေတ္တာဤနှစ်ဖြာလူရွာအစိတ်ဖြစ်တတိနဲ့မေတ္တာနှစ်ပါးကအောင်မြင်ကြောင်းပြတဲ့တတိမေတ္တာနှစ်ပါးကလူဘဝလူချမ်းသာရဲ့အစိတ်ဖြစ်စေပါလူချမ်းသာအစိတ်တွေပေါ်ပေါ်လာတဲ့ဒုက္ခကိလေသာကအစိတ်ဖြစ်အောင်ဖန်ပြီးတော့အဲ့ဒီအစိတ်ကိုဖြည့်ဖြည့်ပေးတယ်တတိမေတ္တာဤနှစ်ဖြာလူရွာအစိတ်ဖြစ်တတိကအမှန်မြဲသောတတိပေါ်ရှင်ပြောအပ်တတ်ပေတတိကအမှန်မြဲမှရတင်ညာနဲ့ပထမတော့စရတာပေါ့တင်ညာနဲ့ဘယ်လနဲ့ညာလနဲ့ဘယ်လနဲ့ညာလနဲ့ဘယ်လနဲ့ညာလနဲ့မှဇမတ်တက်မှအင်းထဲမှာအလုတ်လုတ်တဲ့အလုတ်လုတ်နေမှတခုပြီးစခုမှကြောက်ကြောက်မှချက်ပြုတ်တဲ့ကံတဲ့အကုန်လုံးအမှန်နဲ့အမတ်တွေများလာတဲ့အခါကျတတိဆွဲလာလိမ့်မယ်တတိစာပညာနဲ့စပင်းရတယ်ပညာအမတ်ကောင်းတော့မှတတိဆိုတာကောင်းတယ်ခုနပြောတဲ့တတိရဲ့ကတ်ချင်းဆက်ချင်းဆိုတဲ့စမ်းဆောင်ချက်တွေပေါ်လာတဲ့တတိကောင်းကောင်းရလာလိမ့်မယ်တတိကောင်းကောင်းပေါ်လာလိမ့်မယ်အမတ်မြဲတော့တတိပေါ်ရှင်ပြောအပ်တတ်ပေပြောလာတာပေါ့ဗျာကိလေသာကိုနိုင်တာဟုတ်ဗျာစိတ်ညစ်စရာတွေကင်းသွားတယ်စိတ်ရှုပ်စရာတွေကင်းသွားတယ်စိတ်တော့ကဖြစ်စရာတွေကင်းသွားတယ်အားလည်းတက်လာတာပေါ့အမှန်မြဲသောတတိပေါ်ရှင်ပြောအပ်တဲ့ပေမေတ္တာကြတော့ခန္တီခိုင်မာကောင်းဝေရှာမမေတ္တာရတက်ကြွအေးချမ်းပေခန္တီခိုင်မာမေတ္တာကြခန္တီခိုင်မာကိုလည်းလိုတယ်တိခန္တဲ့ခွန်လွတ်တဲ့သဘောထားကြီးတဲ့အနဲ့နာခံတဲ့ဆွန်လွတ်တဲ့ဆိုတဲ့ခန္တီသဘောထားစိတ်တည်းရင့်ကျက်မြင့်တက်တဲ့သဘောစိတ်တည်းမြင့်မားတဲ့သဘောအဲ့ဒီခန္တီအကောင်းကမေတ္တာကဖော်လို့ရတာဟဲ့တို့ကမဟုတ်မခံဘူးကွာဟုတ်ရင်ပေါ့ဗျာအေးဟုတ်လည်းမခံဘူးကွာခန္တီကမရှိတဲ့အခါကျမေတ္တာကနေရာမရတော့ဘူးဗျာမေတ္တာမရတော့ဘူးမဟုတ်လည်းဒီကံမှာပါဟုတ်လည်းဒီကံမှာဟေးဒီကံဆိုတာကဒီကံတင့်တဲ့နေရာမှာဒီကံပို့ပြောတာပါဒီကံတဲ့အရာမှာဒီကံတင့်တာရယ်ဒီမကံတင့်တာရယ်နှမျိုးရှိပါဒီမကံတင့်တာကအကျင့်တိလနဲ့ကိုကျင့်သိက္ခာနဲ့ကဲ့ရဲ့ပြည့်တဲ့ဆက်ဆက်ခံရတဲ့နေရာမျိုးပါဒီလိုကတခုကြီးပါဒီကောဒီလူကြီးကမယုံသားဘူးဒီလူကြီးကအယတမားကြီးတရားလည်းမတော်မနဲ့စသည်ဖြင့်အကျင့်သိက္ခာအကျင့်တိလာနဲ့ဆွတ်ဆွတ်လာလို့ရှင်ကောင်းကောင်းမနေနဲ့တဲ့ဘာလို့ဆိုသူပြောတဲ့တင်ကိုကဝန်ခံရရောက်မှာပေါ့တဲ့အဲကြောင့်လို့တိမခံတယ်တိမခံတယ်ဆိုစီဆိုးရမှာကိုပြောတာမဟုတ်ပြန်ဖြေရှင်းရမှာပြောတာအာမဟုတ်ပါဘူးခင်ဗျာကျွန်တော်ကိုကျင့်တိလာလည်းမပြတ်ပါဘူးခင်ဗျာအယလည်းမတော်ပါဘူးခင်ဗျာကျွန်တော်ဟာတရားလမ်းကြောင်းအတန်းကြောက်ကြောက်မှန်းမှန်းကျွေးစားပါတယ်ခင်ဗျာအကျမဟာအချင်းကိုချင်းသိခောက်ကိုမျက်မျက်နှုံးနှုံးနဲ့စောင့်ရောက်ထင်းသိမ့်ပါတယ်အချင်းအမြင်လွဲတာဖြစ်ပါလိမ့်မယ်တကယ်ကိုဘာမှမဟုတ်ဘာမှဒီအပြစ်တည်းမရှိပါဘူးအញ្ញစတည်းဖြင့်ပြန်ဖြေရှင်းကြပြောပြပါဒီလူကနွားကြီးပဲဒီလူကခွေးကြီးပဲပြောပါစီပြန်မပြောမနေနဲ့ဟေးငါနွားမှမဟုတ်ပဲနဲ့ပြောနေတယ်ကလေကုံလာပဲရှိတယ်ငါမဟုတ်တာသူတိရတဲ့လျှောက်ပြောနေတာဟဲ့ငါခွေးမဟုတ်ဝဲတော့ပြောမနေနဲ့လေကုံအောင်လည်းရှိခွေးမဟုတ်တာသူတိရတဲ့လျှောက်ပြောနေတာ
ဒါမျိုးကဖြည့်ရှင်းစရာမလိုတိခံစသည်ဖြင့်ပေါ့ဗျာကိုကျင့်တိခါသီလနဲ့ပတ်သက်လာရင်တိမခံနဲ့တိမခံနဲ့ဆက်စီဆိုရမှာပြောတာမဟုတ်ပြန်ပြောပါပြန်ရှင်းပါကိုကျင့်တိခါသီလနဲ့မပတ်သက်လာရင်ပြောချင်တာပြောပါစီပြန်ဖြည့်ရှင်းစရာမလိုပြန်ပြီးတော့တုံ့ပြန်နေစရာလည်းမလိုသူ့ကိုများများတမေတ္တာပို့ပေးလိုက်ဒါကြောင့်ခန္တီခိုင်မာကောင်းပွဲရှာမမေတ္တာကံပုဂ္ဂိုလ်ရဲ့ကောင်းကွက်ကိုမြင်အောင်ကြည်နာမှမေတ္တာပို့လို့ရတာပါ။နောက်ပဲဆုံးဘလုံးမရှာမတွေ့ဘူးဆိုရင်လို့ဆက်ယူလိုက်။ဘုရားရှင်ရဲ့ကေသနာစကားအရာသံတရားကရှိလာပြီ။ရှင်မျိုးမတော်ဘူးသူကတယောက်မှမရှိတော့ဘူး။မိဘမတော်ဘူးသူတယောက်မှမရှိတော့ဘူး။ရှင်မျိုးသားချင်းမတော်ဘူးသူတယောက်မှမရှိတော့ဘူး။သားသမီးမတော်ဘူးသူတယောက်မှမရှိတော့ဘူး။အချိန်တောင်ထပ်ကုန်ရပြီ။ရှင်မျိုးရင်ဖြစ်စဉ်တော့ကကိုကျိုးစွန့်နဲ့နာခံပြီးတော့အကျိုးဆောင်ခဲ့တာတွေအများကြီးရှိတယ်။အဲ့ဒါတွေအာရုံပြုပြီးတော့ကောင်းကွက်ကိုရှာပါ။ကောင်းကွက်ကိုတွေ့အောင်ရှာပြီးအကျိုးလိုလာတဲ့စိတ်ကိုပေါ်အောင်ဖော်ပြီးတော့မှအကျိုးဆောင်ပေး။ကိုနဲ့တန်နဲ့ကိုနဲ့နှုတ်နဲ့တန်နဲ့နှုတ်နဲ့အယုဆွာဆုံးစိတ်နဲ့တော့ဘေးရန်ကင်းလို့ကျန်းမာချမ်းသာကြပါစေလို့ကျိုးဆောင်ပေးလိုက်ပါ။ခန္တီခိုင်မာကောင်းကွက်ရှာမှမေတ္တာရတချွာအေချမ်းပေတယောက်ဒီပင်ဆိုင်ရင်အပြည့်တဲ့လိုပြီးတတိဖြင့်သာနေတတိကတယောက်ထဲတဲ့အောင်နေမျိုးကိုပြတယ်လောကမှာတယောက်ထဲမတဲ့လို့ဒုက္ခရောက်တယ်အများကြီးနော်တယောက်ထဲကိုတဲ့အောင်မနေနိုင်လို့ဆင်းရဲကြဒုက္ခရောက်ကြတယ်အများကြီးကလေးတွေဆိုလဲဒီနေ့ငါစာကျက်မကွာတော့ဆိုအဲဒီနေ့လဲလဲပေါင်းမဆော့လဲပေါင်းပဲကိုစကားကိုနားမတောင်းဘူးကိုယ်ကမတည့်ဖြစ်သွားတော့အဲ့လိုနေကြီးဖြစ်ဖြစ်သွားတဲ့ခါစားမချက်ဖြစ်တော့ဘူးစားဖြစ်တော့စားမွေးကြာရောတယောက်တည်းမတည့်တာနဲ့စားမွေးကြာရောဒီနေ့တရားမှတ်မယ်လို့ဆုံးဖြတ်တယ်အဲ့ဒီနေ့အချိန်မရသေးပါဘူးမှာဒီဘုံနောက်နေမှာပါစားနေပြန်ကိုယ်စကားကိုနားမထောင်ဘူးကိုယ်ကတိကိုကိုမတည်ဘူးကိုယ်တယောက်တည်းမတည့်ဘူးကိုယ်တယောက်တည်းမတည့်လို့ပဲအရှင်မပြေရတာလေးရှင်ရရတာလေးဆုံဆုံရတာလေးအောင်တဲ့ရဲ့တန်းနေမအောင်ရတာလေအားကြီးပေါ့ဗျာတယောက်ဒီပင်ဆွမ်းအင်အပြည့်တဲ့လို့ပြီးတတိဖြင့်သာနေတတိကတယောက်ထဲတဲ့အောင်နေနေကိုပြပါတယ်စောစောကကိုယ့်အပြည့်အဆောင်ကောင်းဟာတတိပါတဲ့အများတကာဆက်ဆံရာမေတ္တာပါမအရှင်ပြေအများနဲ့ဆက်ဆံတော့မယ်ဆိုမေတ္တာမပါရင်အရှင်ပြေဖို့မလွယ်လာဘူးဗျ။ဘာလို့ပုထုဇဉ်လေးဗျ။ပုထုဇဉ်လေးဆိုတော့ကိုယ်မှလည်းသူမကြိုက်တာတွေအများကြီးတွေ့မှာပဲ။သူ့မှလည်းကိုယ်မကြိုက်တာတွေအများကြီးတွေ့မှာပဲ။မကြိုက်တာတွေ့တဲ့ဒါစိတ်ဆိုးကြသဒံမတည့်ကြသဒံဆိုလဲပေါင်းစရာလူကရှာလူကတော်တော်ခက်ခဲနေမယ်ဗျ။အဲတော့အရှင်ပြေအောင်ခန္တီအရင်ခံတဲ့မေတ္တာနဲ့လမ်းချောင်းပေးပါတဲ့။အများတကာဆက်ဆံရာမေတ္တာပါမအရှင်ပြေတတိမေတ္တာကင်ထားပါကိုသာအောင်ပွဲရနိုင်ပေတတိမေတ္တာကင်တိုင်းကိုဟာကြီးအောင်တော့မှကိုဟာကြီးနိုင်တော့မှနိုင်စရာကတိကိုဟာကိုလည်းနိုင်ရမှကိုတယောက်တည်းပြိုင်ကိုကနိုင်မှကောင်းမယ်နော်ကိုတယောက်တည်းပြိုင်ကိုကရှုံးကိုတယောက်တည်းနိုင်ကိုတယောက်တည်းပြိုင်ဆိုတာကဟောဘက်ကကိလေသာပါလာတာပြောတာဟောဘက်ကကိလေသာပါလာရင်ကိုယ့်ရဲ့ရည်မှန်းချက်တွေဆုံးဖြတ်ချက်တွေကပျောက်ပြယ်သွားမှာတတိမြားများကံပြီးမှကိုယ့်ဟာကိုယ်ပြိုင်ကိုယ့်ဟာကိုယ်နိုင်မှာပစ္စည်းနဲ့ပြိုင်ကြည့်ပစ္စည်းကိုနိုင်အောင်ပြိုင်ဖို့လဲတတိမြားများလိုတယ်တတိလွတ်လို့ရှင်ပစ္စည်းတွေကဒုက္ခနဲ့ပေါင်ပေါင်ကိလေသာနဲ့ပေါင်ပေါင်ပြီးလူပြန်ထောင်းတတ်တယ်ရှင်မျိုးနဲ့ပြန်တော့လဲတတိကြိမ်သားမှာတတိယမကဘူးသူကအသက်ရှိတော့မေတ္တာပါထည့်ပေးမှအဲ့ဒါမှကိုကနိုင်အောင်ပြန်လို့ရမှာကိုကအောင်ပဲရှင်တယ်မှာအလုတ်ကိစ္စတွေနဲ့ပြိုင်တော့လည်းပဲတတိပါမှာပဲအလုတ်ကိစ္စအားလုံးကိုတတိသီလသမားတွေဝိပဿနာပေါင်တဲ့ကိုထည့်ပြီးတော့နိုင်အောင်ပြန်လို့ရမှာဒုက္ခနဲ့ပြိုင်တော့လည်းတတိများများကြိမ်မှညံပေါ်ပြီးဒုက္ခပေါ်အနာယူနာလိမ့်မယ်ဒုက္ခဆိုတာခံရခက်ပေမဲ့အနိစ္စဒုက္ခအနတ္တလက်တွေ့ပြရတာပါကွာဆိုတဲ့အတိလေးသိလာတဲ့အခါဒုက္ခကိုကျင့်တတ်သွားပါလိမ့်မယ်ကျင့်တတ်တော့ကောင်းမှုတွေတိုးလာမှာပေါ့
กิเลสตาเนี่ยเปลี่ยนแล้วแล้วตะติมาๆไก่มากิเลสตาพอมาไหนพี่တော့บวชอนิจิทุ่งเนี่ยมาบาดาลิเลไล่สู่จาแม้เตยาเก้งกว่ามัจฉันตาชีดาฤเลอังาฤเปสิขันธาชายงตายะดาฤเลอสิทธิ์ตติเมตตาอินะภยาลุยวาอสิทธิ์อัมมะเมโตตติปะชวนเปออัตเตปิขันติไขมากองเวชามะเมตตายะมุขชะเอชันเปเตยอกทีเปสวัญเออภิเตโลภิตติภินตาเนอัญญาตะกะสัจสัญญาเมตตาปามะอะสินปิตติเมตตาไกณฑาวะโกตะอังเวยะนัยปิตยะเก็งกว่ามัจฉันตาชีระฤเลอัมมาฤเปสิขันธาชายงตาพยาดาฤเลอสิทธิ์ตติเมตตาอินะภยาลุยวาอสิทธิ์อัมมะเมโตตติปะชวนเปออัตเตปิขันติไขมากังเวชามะเมตตายะตัจวะเอชันเปเตยอกทีเปสวัญเออภิเตโลภิตติภินตาเนอะมยาตะกะสัจสัญญาเมตตาปามะอะสินปิตติเมตตาไกณฑาวะกุตตะอังเวยะนัยเปกุตตะอังเวยะมากุกุกูอองดาบาปาเลยญาตะเมปิสีดิโวอองดาบาปาเลยญาโกสิญโนริยะปอมาอองดาบาปาเลยญาชုံးไล่ดอตะเมเยตะชิเยตะเมเนเปลี่ยนตะติไกมีเปลี่ยนมานานเลยเมတတိနဲ့ပြန်တော့တတိလည်းပါရမယ်တတိနဲ့မလောက်သေးဘူးမေတ္တာပါထပ်တယ်ပါဒါဆိုအောင်ပဲဆက်ရမယ်တမန်နဲ့တရှိလို့နှမျိုးရှိပါတယ်ပစ္စည်းဥစ္စာစားတဲ့ဥစ္စာရီကတမန်လေအတူနေဆွေမျိုးစားတဲ့ပုဂ္ဂိုလ်ရဲ့အားလုံးနဲ့တရှိတတ်တော်အားလုံးကတရှိတယ်ဒါကြောင့်တမန်ကိုကြည်ရှင်ပြန်ပြီးတတိပါမအောင်ပဲရတတိပါမအောင်မယ်ကိရိတာနိုင်တော်မူရသမေကိုကြည့်ရှင်ပြန်ပြီးတတိပါမအောင်ဝေယသမေနဲ့ပြန်တဲ့ကတတိပါရမယ်ဓမ္မမတော်တဆတွေကျွတ်လို့မှာပေါ့ဗျာမိနဲ့သွားပြန်တယ်မိကရင်တတိထားမှာပဲတတိမြဲမြဲကြင်ထားမှာပဲမိဘကလော့မှာပေါ့ဗျာစသည်ဖြင့်ပေါ့သမေကိုကြည့်ရှင်ပြန်ပြီးတတိပါမအောင်ဝေယသရှင်နဲ့သာပြန်တော့ခါမေတ္တာပါမအောင်ဝေယတမေကိုကြည်ရှင်ပြန်ပြီးတတိရှိလျင်အောင်ဝေယတတိရှိရင်လည်းအောင်ဝေယပါလေတရှိကြတော့တရှိနှစ်သာပြန်တော့ခါမေတ္တာပါမအောင်ဝေယမေတ္တာပါပါရမယ်ကုမိတာစုကြွေးရင်တော့တန်ရောစင်လေးကိုတတိနဲ့ခွာထားလိုက်တန်ရောစင်ကကုသိုလ်ကိုဓာစီးတယ်ဗျရင်ရင်လေးနေလေတော်တော်ဒုက္ခပေးတယ်ဗျနေ့စဉ်နေ့စဉ်တပေးတဲ့ပေးနေရတာနဲ့ဘုံဘောလောတပေးတဲ့ပေးရတာဘာဖြစ်လို့ပျော်စရာဒါနမပေါ်ရတာလဲ။တန်ရုံးစဉ်ပေါ့ဗျ။တန်ရုံးစဉ်ကိုတတိကနိုင်ပါလေဗျ။တတိနဲ့တန်ရုံးစဉ်ကိုကန့်ခွာဟော
အလွန်အေးချမ်းတဲ့အလွန်အေးမြတဲ့မေတ္တာလေးအစားသွင်းကြည့်စမ်းပါဗျာ။အိုးပေးရတာပြောစရာကြီးပါလား။ငါပေးတာကဒီလောက်ကလေးဟဲ့။ရတာကအများကြီးပြန်ပြန်ရတယ်ဟဲ့။တန်တကွဲတန်တယ်တန်တယ်။ဖိရလူတကယ်နှပ်ပါတကား။တတိလည်းပါတယ်မေတ္တာလည်းပါတယ်။အောင်ပွဲစင်နိုင်တယ်ဗျ။အောင်ပွဲစင်တော့ကောင်းမှုတွေအနန္တရရှိတာပေါ့။စေရောင်းတဲ့ဝဲသူကိုမိတ်ဆွေစေထားမေတ္တာလေးလွှမ်းချောင်းပြီးတော့ရောင်းကုန်ပစ္စည်းလေးပေးစမ်းကြည့်ပါဗျာ။သူပေးခဲ့တဲ့အဖိုးအခါကဝန်ဆောင်စရိတ်တယ်ဗျာ။အကျိုးဆောင်ခါတယ်ဗျာ။ကိုယ်စီရနာနဲ့ရှင်ကြည့်သူပေးခဲ့တဲ့အဖိုးအခါကဘာမှရည်တွက်လောက်တာမဟုတ်ပါဘူးဗျာ။ကိုကမေတ္တာလေးထားလိုက်တဲ့အခါကျတော့မိတ်ဆွေကြီးဟောဒီပစ္စည်းကိုဝယ်ယူပြီးတော့အလှလုံးနေပါစေ။ကိုယ်အတွက်ကျေးရင်တိလသမာဓိပညာပေါ်အောင်ကျင့်နိုင်ပါစေ။မေတ္တာကြိုကျေးရင်ဒါနတိလဘာဝနာပေါ်အောင်ကျင့်နိုင်ပါစေ။နောက်ပဲဆုံးသုံးမဖြစ်တော့လို့မှတ်ပုံးထက်ပြည့်ရရင်တော့ဝိပဿနာနဲ့အထွတ်အမြတ်ထုတ်နိုင်ပါစေ။ဒီပစ္စည်းကြောင့်မိစေကြီးအရှုံးမထွက်ပါစေနဲ့။ကုသိုလ်တွေတိုးပြီးတော့ကောင်းကျိုးတွေသာတိုးပါစေ။မေတ္တာပါသွားလျက်။သူပေးခဲ့တဲ့အဖို့ကကိုမေတ္တာနဲ့ရှင်ကြည့်တော့ဘာမှမဟုတ်ဘူးရ။အသေးအဖွဲလေးရရ။ဈေးရောက်လာအသေးအဖွဲလေးနဲ့ဘာလို့ကျင့်နိုင်ရမလဲဗျာဒီလောက်ကြီးကျယ်တဲ့သာသနာနဲ့တွေ့ဒီလောက်ကြီးကျယ်တဲ့ယရနာနဲ့တွေ့ရတဲ့ပုဂ္ဂိုလ်ဟာကြီးကျယ်တဲ့ဆွမ်းအားထည်ယူရမှာပေါ့သူပေးခဲ့တဲ့အဖို့အခါကမကြခင်ကုံသွားမှလေဧည့်တဲ့ဝိုးရမကြခင်ကုံသွားမှမကြခင်ပြန်သွားမယ်မေတ္တာလေးထားလိုက်လို့ပေါ်လာတဲ့ဒါနကောင်းမှုဂတိအတိုင်းပေးလိုက်လို့ပေါ်လာတဲ့သီလကောင်းမှုမေတ္တာလေးထားပေးလိုက်တဲ့သမာဓိကောင်းမှုကြောင်သွားတဲ့ကုံသွားတဲ့သဘောညာလေးညာနဲ့ကြည့်ပြီးတော့ရအောင်ယူထားတဲ့ဝိပဿနာအခြေခံကောင်းမှုများကတော့လက်ဖို့နေပါအရောက်တတ္တိအနေနဲ့လိုက်ပြီးကျေစုပြုတော်မှာဗျာယရနာမြေကိုဗျာယရနာမြေဆိုဈေးရောက်နေတဲ့ယရနာရအောင်ရောက်မှဖြစ်မှာပေါ့ဗျာဖို့အခါတော့လည်းမလုပ်မလဲဗျာဆက်ကားစီရဆက်ကားနင်းနဲ့ပိဿံရအောင်လည်းမလုပ်မလဲဗျာပိဿံကဧည့်တယ်လေစီသူကိုပဲလူရရအောင်ချမ်းသာတာရအောင်ငါတေချာမေတ္တာနဲ့ပို့ပေးမယ်။ဘုရားကယာနတော်ဟုတ်ဒီဒုက္ခတော်ရှင်အလူလူတာချမ်းသာကိုလူတာတဲ့ဟဲ့သူ့ချမ်းသာအောင်လူရရအောင်ငါပို့ပေးမယ်သူစီရပေးခဲ့တဲ့အဖို့ကဝန်ဆောင်စီကငါစေရနာနဲ့ရှင်ကြီးဘာမှမပြောတော့ဘူးဟဲ့ယရနာကျော်နေရတဲ့ပုဂ္ဂိုလ်ဟာဒီဘာမှမပြောတော့တာလေးနဲ့ဘာဖြစ်လို့အလုပ်လုပ်အချင်းကုန်ခံပြီးပြင်မှန်းခံလုပ်ရမလဲဟဲ့ပြင်မှန်းရယူနာအောင်အရှင်ကုံရရုံနဲ့အောင်မကုံနိုင်တဲ့ယရနာဆွမ်းအားရောက်ရမယ်ဟဲ့ဗုဒ္ဓသာသနာနဲ့တွေ့ကြလို့သက္ကံနင်းပြီးတော့အကုန်လုံးစနစ်ပေးတယ်နော်ဘိဆံရရုံမနေတော့သက္ကစီရသက္ကမနေပါနဲ့ကုသိုလ်ရအောင်ယူမယ်ဟဲ့ဆိုစိတ်နဲ့နင်းစမ်းပါအငါကမောင်းနေပေါ်လေထိုးတူပဲဘိဆံရရင်ပြီးပြီဟဲ့တော့မလုပ်ပါနဲ့ဘိဆံဟာလူပန်းတယ်မဟုတ်ပါဘူးလူပန်းနေကကောင်းမှုတရားပါပန်းနေရအောင်လမ်းတက်လိုက်စမ်းပါမေတ္တာလေးနဲ့ပြချလို့စမ်းပါဆက်ကားစီးသွားတဲ့ပုဂ္ဂိုလ်ကားစီးသွားတဲ့ပုဂ္ဂိုလ်လည်းအဖို့အခါကိုဖြစ်ကြတဲ့စမ်းမပေးပါနဲ့မေတ္တာလေးနဲ့တရားပြန်ပေးစမ်းပါမိတ်ဆွေကြီးပို့ပေးလို့ကျွန်တော်ညီမမှာဘေးရန်ကင်းကင်းရှင်းရှင်းနဲ့ချမ်းချမ်းသာသာလူရကိုအချင်းမြင်မြန်မြန်ရောင်းနိုင်တဲ့ကျေးဇူးကြည့်လိုက်တာမိတ်ဆွေကြီးဟောဒီမှာအဖို့အခါကလပ်ပုတ်စီတော့မများပါဘူးထောင်ကနန်းလောက်ပဲရှိမှာပါတို့လည်းသို့တော်လည်းကျွန်တော်ညီမစေရနာကတိမ်တန်းကလေးမကတံမွေးအမတန်ကြီးအောင်မြင့်တင်ထားပါလေဒီအဖို့အခါလေးကိုသုံးပြီးတော့မိတ်ဆွေကြီးအလှလုံးနိုင်ပါစေကိုယ်အတွက်ကြည်တော်ဒီလသမားတွေပညာပေါ်အောင်တုံနိုင်ပါစေမိသားစုများကျွေးရင်လည်းဒါနတိလဘာဝနာပေါ်အောင်ကျွေးနိုင်ပါစေကုံချမဖြစ်ပါစေနဲ့ကိုရင်ကြသွားတာမျိုးမဖြစ်ပါစေကိုရင်ပြန်ရတာမျိုးဖြစ်ပါစေဒီတန်လည်းအလှလုံးနိုင်ပါစေကုသိုလ်လေးပြုနိုင်ပါစေစသည်ဖြင့်မေတ္တာလေးထည့်လိုက်အောင်ပွဲကြီးပဲဗျာအောင်မြေကိုဗျာအောင်မြေကိုမှနေတဲ့ပုဂ္ဂိုလ်အားလုံးဟာအောင်ပွဲဆင်တော့လောက်ပါတန်းရဲ့သမီးရဲ့ဆိုပြီးတော့တန်ရုံးရှင်ကြီးရဲ့နေရာမပေးပါနဲ့တန်ရုံးရှင်ကိုတတိယနိုင်ပါတယ်ခွာထားလို့ရပါတယ်ကိရိတာတန်ရုံးရှင်ကခွာထားလို့ရတယ်လေကင်းတယောက်ခွာပြီးတဲ့ကအလွန်အေးမြတန်းရှင်တဲ့မေတ္တာလေးထည့်ပေးလိုက်အလိုလိုရတာပျော်စရာကြီးဖြစ်သွားလိမ့်မယ်။မန္တလေးမဆောက်ရ။ဖိစာလည်းမကန်းရ။အခန္ဓာလည်းမပြင်းရ။အင်းတဲ့တည်းကလူပွဲကြီးတွေဗျာ။ဘာမှမတိနားမလဲတဲ့အာလေးတွေအနာလေးတွေသားလေးတွေသမီးလေးတွေကိုအိမ်မရေးချရှိအောင်ဆုံးမနေရတာတွေတွန်းတင်းနေရတာတွေ
Si so le so ne to pyo dong pyo ma pyo be metta li ne ti ti ya ti ao na le ao pyo pya lo metta li le saung pi lo pi ta mya li le la san na phi ao ti cha pi lo si ba le ba li le pi lo pinya ma ta ti le kle le pinya ta on tin pi ya da pinya lu lu da be ya pinya lu lu la ma si ba win sa san ne pinya tin na ao saung ya lo ni no le di he chong si pi ya te a ku mu cha mya le lon lon ma le ha lo ma lou pa ne တိတိကျကျမေတ္တာစိတ်ကလေးတွေနဲ့ကရုဏာစိတ်ကလေးတွေနဲ့သူလည်းအကျိုးရှိအောင်ကိုယ်လည်းအကျိုးရှိအောင်စိတ်တက်ဖွံ့ဖြိုးအောင်တော့လုပ်ပါအောင်မြင်နင်းတတ်တဲ့ပုဂ္ဂိုလ်အကုန်လုံးကအောင်ဝဲရအောင်လုပ်ပါယရဏမြေရောက်နေတဲ့ပုဂ္ဂိုလ်အားလုံးကဘာမဆိုယရဏဖြစ်အောင်လုပ်ပါလူတကူလုံးမှာယရဏစီရင်ဝင်ကကောင်းမှုပဲရှိတာပါအဲကြောင့်ဘဝအဖြစ်တဲ့နေစေရအောင်ယူကြပါဗျာဒါကြောင့်သံမေကိုကြည်ရှင်ပြန်ပြီးတတိပါမအောင်တတိပါလင်အောင်ပဲရသရှင်နှင့်တပြိုင်ဒုက္ခမေတ္တာပါမအောင်ပဲရတတိအပေါ်မှာနောက်ထပ်မေတ္တာပါထည့်ပေးတတိပညာကင်ထားပါကိုစားအောင်ပဲရနေ့စဉ်အောင်ပဲဆင်ကြဘဝထဲကစာမေးဝဲအောင်ဘုရားပိုရည်ကြည်တာကြစာရွေးစာမေးဝဲထဲဘဝထဲကလက်တွေ့စာမေးဝဲတွေအောင်အောင်ဆင်းရဲပြန်ဘုရားအရေးကြီးတာဗျဒုက္ခကိလေသာအပေါ်မှာတစရစအနိုင်ယူအောင်ပွဲဆင်းတဲ့ဘုရားအရေးကြီးဆုံးဗျဒါလေးလေးလိုက်ဆိုကြမယ်တက်မဲ့ကိုကြည့်ရှင်ပြိုင်ပြီးတတိပါလေအောင်ပွဲရတတိမင်းသာပြိုင်တော်ခမေတ္တာပါမအောင်ပွဲရတတိမေတ္တာကိုင်ထားပါကိုသာအောင်ပဲရသမေဘောကြည့်ရှင်ပြိုင်ပြီးတတိပါလင်အောင်ပဲရသရှိနှင့်သာပြိုင်တော်ခါမေတ္တာပါမအောင်ပဲရတတိမေတ္တာကိုင်းထားပါကိုသာအောင်ပွဲရဒါဆိုရင်နေ့စဉ်နေ့စဉ်မေတ္တာလေးနဲ့ထည့်ပေးရမှာပေါ့ဗျာတတိဆိုတာလည်းပဲများများကိုင်းအောင်ကြိုးစားရမှာပေါ့ဗျာတတိယတတ္ထာနဲ့သတ္ထာတို့ချုပ်ပါပဲဒါတော့ပြောရင်တော့တစ်လှုပ်လှတဲ့အာယုံပေါ်ဖော်နေ့အာယုံနေ့စဉ်ချက်ချက်ရကတ်ကိလေသာကြောင့်မမြတ်ရအောင်ကတ်သုံးအလုအပြင်ဖြစ်စေအချင်းအပြင်ဖြစ်စေအချင်းအပြင်ဖြစ်စေကတ္တချင်းမပြင်းမချင်းအဲဒီအာယုမပြောရအောင်တတိနဲ့ထိန်းထားလေးရဲ့လူတကူလုံးနေစင်းမှာအခြားအာယုခြားဖြတ်အာယုအရေးကြီးကြီးမကြီးကြီးမဝင်ရအောင်ကာကွယ်ဆောင်လျှောက်ထားဟာအလုတကူလုံးနေစင်းမှာရှေ့အသေးနဲ့တော့ဒီအသေးချင်းဆက်ထားအသေးချင်းဆက်တဲ့စာစိတ်ပေါက်ကိုဖာပါစိတ်ပောက်ကိုပိတ်ပါစိတ်ဆုပ်ကိုချုပ်ပါလို့ဆိုလိုရမှာစိတ်ပောက်ကိုမပိတ်မိလို့လေအေးရထားခြင်းကအေးရဝင်ခြင်းဒီတနေ့လုံးကတလှုပ်လှုပ်တလှုပ်လှုပ်အလကားလည်းမနေကြဘူးနော်လုံနေကြတာပဲညအေးရဝင်ကလေးကုသိုလ်စင်းလေးမှဆစ်ဆစ်ချီလိုက်တော့ဘာမှပြစရာပေါ်မလာဘူးဘာဖြစ်ကုန်တာတည်းလဲဆိုစိတ်ပောက်ကိုမပိတ်တဲ့နဲ့လှုပ်ရှားနေကြတာစိတ်ပောက်ကိုမဖာဘဲနဲ့ပြည့်လွယုံကံလောက်ကနေကြတာစိတ်ဆုပ်ကြီးကိုမချုပ်ဖဲနဲ့လောက်နေကြတော့အလုပ်တရားဘယ်မှမထဲဝါကြတော့ဘူးပုံပေါက်နေရေခတ်လို့ဖြစ်ကုန်တယ်ရေထဲတုန်းကတော့ပုံထဲအပြည့်စုထည့်လိုက်တာပဲပုံကအပေါက်ကြီးဆိုတော့ဒယ်ဆောင်လာတော့လမ်းတစ်ချောင်းရေရအပေါက်ကနေရိုးကျအိမ်သားကြောင့်သားလည်းရောက်ရေရတပေါက်မှမကျန်တော့အပေါက်ရိုးကျကုန်တယ်စိတ်ပေါက်ကြီးနဲ့တဏှိတာပြင်းထွက်နေရတဲ့ပုံကိုယ်လေးအာရုံဒီတိုင်းကြီးပါပဲဗျရပန်းရောက်စင်းချိုးလိုက်တဲ့အခါဘာမှပြကြရမရှိဘူးဆစ်ပေါက်ကအာကိုရမယ်တရားတွေယူဖိတ်ကုန်တာတဲ့အဲ့လိုမဖိတ်ရအောင်ရှေတိနေတော်ဒီသတ္တ၆အလုံးတိုင်းအရေးကြီးတယ်လို့သဘောထားသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်အားလုံးကအရေးတကြီးလူတွေကြီးပဲအရေးမကြီးတဲ့လူတယောက်မှမပါဘူးအားလုံးကထက်တန်းတွေကလက်ခဲ့တဲ့အရေးတကြီးလူတွေကြီးပဲအရေးတကြီးလူတွေလုံရမယ်လုံတဲ့အားလုံးလည်းအရေးကြီးတဲ့အလောက်ကြီးပဲဘာမဆိုအရေးကြီးတဲ့လို့ဒ
ทำไมสายทำไมสาระยี่จีเดทำไมเชื่อทำไมเชื่อได้ยี่จีเดกลิ่นเองกลิ่นหน้ายี่จีเดยองอโลโลยังยองอโลโลได้ยี่จีเดลังตัวรอลังตัวได้ยี่จีเดนิมก้าวยังนิมก้าวหน้ายี่จีเดพามาช่วยยี่จีเดยี่เดตัวดอกจะชีมาดูขุดได้ยี่จีบ้านักขุดต้องขุดพิจิตรเลยหรอยี่มจีบ้านเนี่ยเราเดี๋ยวเชี่ยวคนเลยไหมเหนียวคนเลยไหมเหนียวคนเลยไหมหัวหามไม่มีตีหามไม่มีหัวหามไม่ยาตีหามไม่ยาพิจิตรเลยไหมแต่เชื่อมาตะคุดาเยชีวาเอราวตติโลกขวาเลยจ้ะเมตตาปุโรหิตตติปามาเป็นเมตตาอลุพิบาลเลยจ้ะอะทุกอย่างเนี่ยเจนนี่เจนมิมิโรตุริมาอะปีอายุเนี่ยปัตตะโลเมตตาเลยปู่ปีบ่โลเว้ยบ่ยาโลกะเยละเมตตาโหติต้องดาราเลยจ้ะเมษวาพยาก็เลยเมตตาโหติปู่ซีเย็นดาจ้ะเมษวาพยาก็อิสระติงกาตะမင်းတို့ကများမပိုးနိုင်လေလက်ဖြောက်တဲ့ချက်တီးလောက်လေးပဲပူပေးကြတာမှာလက်ဖြောက်တဲ့ချက်တီးဟာတစ်ဆက်ခါလောက်ရှိတာပါဗျာအဲ့ခါတလုံးရွက်လောက်ပဲရှိတာပါလက်စည်းတစ်ပြက်လောက်ပဲရှိတာပါအဲ့လောက်ကလေးပိုးတဲ့မေတ္တာတော့အရှင်ဝါသိကြည်တာဒီဒီပို့ပြီးတော့များပို့ရင်တော့ပြောစရာမလိုဘူးတဲ့တတိကောင်းမှလေမေတ္တာလေသူကသမာဓိအလုတ်ကောဗျာသမာဓိအလုတ်ဆိုတာတတိပါမှာပဲဖြစ်ပါတယ်အဲအောင်လို့လို့တဲ့မေတ္တာပို့လို့တဲ့အာယုံဖို့အောင်ဖို့ကောင်းဝေကိုရှာအကျိုးလိုလာတဲ့စိတ်ကိုထားချမ်းသာစေခြင်းနဲ့စိတ်ကိုထားအကျိုးရအောင်ဆောင်ပေးအပေးအယူရနေ့စဉ်နေ့စဉ်ကိုကအပေးဖက်ကနေလိုက်အယူဖက်ကနေလိုက်တခါအယူဖက်နေလိုက်အပေးဖက်ပြန်ပြောင်းလိုက်နဲ့တဏှိတာလူကြီးတော်နေကြတော့ပါပဲအပေးတဲ့ကယူတဲ့ကအမှတ်တမဲ့မပေးကြမယူကြပဲမေတ္တာလေးထည့်ပြီးတော့များပေးရယူရရင်အရှင်ဘုရားဒီဘုမတက်ပင်ဘူးလားပေးတဲ့အပေးတွေဟာဒါနဘုမလေးနဲ့ပင်ဘူးလားဟုတ်တယ်ကြမေတ္တာလက်ထဲကိုသာရောက်သွားလို့ရတော့မရမယ်နဲ့ကုသိုလ်ကမရှိတော့ဘူးရမေတ္တာဒီဒါနကိုလေးနဲ့စေတဲ့သီလကိုခိုင်မာစေတဲ့သမာဓိကိုဖွံ့ဖြိုးစေတဲ့ဝိပဿနာဉာဏ်ကိုပွင့်လင်းစေတဲ့စိတ်ထဲအလုံးအကျဉ်းအခဲတွေကဘာမှမရှိနေပါနေတဲ့အခါအနိယာဆိုင်ရှုဆိုင်ရှုဝိပဿနာရှုလည်းအမှန်တန်ကောင်းတာရ။ကိုကပြီးပြီဆိုတော့အိမ်မှာဆိုတဲ့မိဘတွေကသာသမီတွေပေးတယ်မေတ္တာလေးပို့ပေးပါလား။သာသမီကမိဘကိုပေးတယ်ဆိုလည်းမေတ္တာလေးပို့ပေးပါလား။ဈေးရောက်တဲ့ပုဂ္ဂိုလ်လည်းဝယ်သူလေးတဲကိုရောင်းကုန်ပစ္စည်းပေးတယ်ကမေတ္တာလေးပို့ပြီးပေးပါလို့လားဆောစောကပြောတယ်မေတ္တာပို့လေးတွေပေါ့။ဝဲတဲ့ပုဂ္ဂိုလ်လည်းဘုရားပေးရင်မေတ္တာလေးပို့ပေးပါတော့လား။ကာစီယာဆက်ကာစီယာကလည်းသူတို့ကိုပို့ပေးရင်မေတ္တာလေးနဲ့ချမ်းသာပါစေဆိုစေမျိုးနဲ့ပို့ပေးရင်မကောင်းဘူးလား။စီးသွားတဲ့ပုဂ္ဂိုလ်လည်းဘုရားပြန်ပေးတကရော့အင်းနဲ့ဖြစ်ကြတဲ့ဆက်မပေးဘဲနဲ့မေတ္တာလေးနဲ့ပေးလိုက်ရင်ဒါနသီလဘာဝနာပေါင်ထဲကမရောက်ဘူးလား။အလွန်ကြီးကျယ်တဲ့ဆောင်းအားတွေရမှာယရနာမြေမှာရောက်ရှိနေတဲ့ပုဂ္ဂိုလ်တွေအလုံးဟာကျေနပ်ဆောင်အားရအေးစဉ်ကြိုးစားရတာမေတ္တာတတိထားပြီးတော့ဘဝရူပိညာပစ္စည်းအားကြောင့်ယူသွားသူမှာပေးရန်ကွာချမ်းသာကြပါစေ။ဟောပေးလိုက်တယ်။ဒီဘကသာသမီကိုပေးလိုက်တယ်။ဒီပေးလိုက်တဲ့ပစ္စည်းကြောင့်ယူသွားတဲ့သာရုသမီးတော့ဘေးအနေကင်းကြပါစေ။ချမ်းသာကြပါစေ။ကိုယ်လည်းချမ်းသာကြပါစေ။ဆွေလည်းချမ်းသာကြပါစေ။အခုပေါင်းပြီးတော့ချမ်းသာကြပါစေလို့ပြောတာ။ကိုချမ်းသာတော့ကိုကျမ်းမာကြပါစေလို့လည်းပြောလို့ရပါတယ်ကိုချမ်းမာတော့ဘယ်ကိုချမ်းသာတယ်လို့သုံးတာပါကိုလည်းကျမ်းမာကြပါစေစေလည်းချမ်းသာကြပါစေဘောက်ကြီးကျမ်းမာရမှာတော့ကုသိုလ်လုံးနာတော့အောင်ကျမ်းမာကြပါစေလူဘဝမှာကုသိုလ်ကဘိုးတန်တာမှမရှိပဲဗျာကုသိုလ်တိအောင်ထွက်တယ်ပြီးတော့မေတ္တာပို့ရမှာပေါ့ဗျာဘဇက်ကထဲမပြောရင်စိတ်ထဲမှာအဲ့လောက်တိအောင်မြင့်တင်ပေးရကုသိုလ်လုံးနာလအောင်ကျမ်းမာကြပါစေ။နာတဲ့ဒုက္ခတွေဝင်ရောက်မဖြစ်စေသေးခင်။ကျမ်းကျမ်းမာမာနဲ့ကုသိုလ်အတွင်းအောင်လုပ်နိုင်ကြပါစေ။ဘုရားချမ်းသာရမှာတို့ကုသိုလ်လုံးနာလအောင်ချမ်းသာကြပါစေ။စိတ်ထဲမှာကိလေသာတွေလာပြီးတော့ဝင်ရောက်နှောင့်ယှက်ဖြစ်စေပြတာမခံရသေးခင်။စိတ်ချမ်းကျမ်းသာတဲ့ကုသိုလ်အတွင်းအောင်ကြိုးစားပြုလို့အားထုတ်နိုင်ကြပါစေ။အဲ့လိုမေတ္တာလေးနဲ့ပို့ပေးပါငါတို့ပေးညာပစ္စည်းအားကြောင့်ယူသွားသူမှာပေးရန်ကွာချမ်းသာကြပါစေ
เสียงอะไรเดเวทัตตุเปยังเกลอจำมาฉันตาบาสิอ๋อตุเลเทยอมมาตะลุเสียงจอกลุบ่ไม่ลุบ่าเนี่ยปิสิเลยขาจิไม่ลุบ่าเนี่ยปิสิจองฉันตาบาสิปิสิจองฉันตาบาสิงาก็เลยมิตรานี่เปยเลยดาตุเลจิปิสิมิตรานี่ต้องไปแล้วฉันตาบาสิลุเอลุลุบ่างาโรเปญญะปิสิอาจองอยู่ตั้วตุมาเปยังกว่าฉันตาจะบาสิอ๋อสร้างอย่างนี้มะล่ะสวดลูกันตั้วเนี่ยนางาโรดิ ไปอันเก่งรู้จำมาฉันตาจะบาสิปริยาปฏิบัติลงงานดีเส้นเส้นตัวเดียวมีมาเอาทุจริตอันจะบาสิอัดตรงนั้นจะบาสิไม่ได้เลยเนี่ยพ่อที่เป็นเลยไปแต่ยากลงบ่อยยะแต่ข้าอยู่ได้ปกติไปได้ปกติยังไม่ได้ปกติมีบาปสาดมีไปยังสาดมีก็มีบาปก็ยังไม่ได้ปกติเองดูว่าเลยกบาลดูเป็นยังยักษ์ก็ดูว่าเลยกบาลดูเป็นยัง ยุติคู่หาเลยกบาลีติคู่เบียร์เบียร์เฮียตีตีหากบาลีที่เบียร์ที่กบาลีที่อาสาเมตตาพิยามีมาเบียร์ฮอดีกบาลีจะมาเมตตาดัตยามีอายุสุมีมาพอเบียร์มาดูอยู่เนี่ยเป็นสิอาจังเป็นตัวตัวมาเบียร์ยังกว่าฉันตาจะบาสิตาลมีสโลอ๋อเปรูอเมโรมาดูว่าเมตตาเนี่ยเปล่าเอาเลยเปรูอเมโรเมตตาพิยามพูดอะไรไหมเปรูอเมโรมาดูว่าเปรูอะไรเจ๊ สอนอะไรจ้ะกูตัวเดียวยายยาบีมารู้เรื่องกูตัวเดียวอันยายยาบีมีเรื่องมามารู้ว่าเป็นอะไรเจ้ามารู้ยาเป็นอะไรเจ้ชีวิตเช่นยี่ดีเป็นยังไงกันยาบาจีกูเลยจังมายาบาจีเลยฉันได้ยาบาจีกูตัวเดียวถัดเลยเลยรู้ยาบาจียังไม่รู้ไม่จับปุ่นเลยป้าชีวิตเรื่องพวกนี้ยังตัวไม่จับยังปุ่นเลยป้าเสกันเนี่ยกันเนี่ยผู้เป็นตัวเสกันสิ่งตัวกาสิ่งตัวอะไรผู้กับไปเราไม่จับเลยเนี่ยติดใจจะเลยเป็นยังไง ยันนาเมียดีอันนี้ดังบอกกูอย่างมาดูอยู่เนี่ยเป็นสิอาจังเป็นตัวตัวมาเป็นยังกว่าฉันตาจะว่าสิถ้าไม่ได้สักปุ่นแล้วเป็นสิเนี่ยลูกที่เนื้อมืออับปูมันยี่เอว่าสิลูกเนี่ยเป็นสิเนี่ยที่เอ็งอันนี้ป้าเป็นลูกพี่เอ็งกูจะพอมันอะไรอะไรเนี่ยคิดเลยได้บ่อย่าแต่บางอย่างอะไรคิดเลยได้ว่าแต่ที่มีอารมณ์แม่สุดว่าเว้นโชคจะเลย ปีสี่ดีกว่าลูกบ้านเนี่ยสกันชาเลยเดี๋ยวมองหาเนี่ยสกันชาเลยเถอะอปูเรียกเว้นโชคด้วยยาเด่นเนี่ยกูตัวเดียวไม่ยากหรอกพี่ยาความไม่ได้ปูเลยจ้าปีสี่จังปูบ้านเนี่ยสกบ้านเนี่ยเป็นอะไรบ้างนะปีสี่จังฉันตาจะว่าจีบปีสี่เนี่ยลูกที่เด็กค่ะคิดเด็ดละอปูเรียกมันยี่ว่าจีเนี่ยอปูว่าลูกเสียงเอาลูกมาปูเราเอาลูกมาเปลี่ยนอะไรทั้งวันฉันตาจะเจอเราเปล่า เป็นสิ่งหนึ่งที่เนื้อมือปูมันยี่เอว่าสิเป็นสิ่งที่กู้กู้ตัวตัวกังยุยยาว่าสิเป็นสิ่งอะไรก็ได้บอกกูเด็กกูเรียกเป็นสิ่งกู้ตัวเดียพอเรียกกู้กู้ตัวเราเนี่ยนะที่รู้กูยี่รู้ว่าเดียเป็นสิ่งหนึ่งที่เนื้อมือปูมันยี่เอว่าสิเป็นสิ่งที่กู้กู้ตัวตัวกังยุยยาว่าสิเป็นสิ่งอย่างกู้ตัวเดียถ้าตัวว่าสิ ถ้าดูเด็กกูตัวยังกังอยู่เด็กถ้าจะไปดูว่าสิเราเป็นสมัยก่อนเนี่ยบางอย่างดีที่กังอยู่เรียบร้อยสิทำไมตานี่ท่านชอบไปว่าเป็นสิ่งที่กูตัวกังอยู่เรียบร้อยสิเมื่อสั่นสิฉันชวนรันเรียบร้อยสิดูเลี้ยงดูเลี้ยงดูอารมณ์ก็มีอ่ะเมื่อตานี่ฉันชอบอยู่มันตัวกูเนาะโลกก็ว่าเทมาว่ากูเปลี่ยนไปชีวิตอยู่ได้ยา เราก็จะพยายามไปปอดเลยยาปุรุษเนี่ยกิเลสตาเนี่ยป้องมีโสมีจารุพยายามเนี่ยเนื้อร่ายมันว่ากิเลสตาเล็กชัดเลยยาปุรุษเนี่ยเดียวปุรุษเนี่ยเดียวเดียวกันเนี่ยเดียวเลยเดียวปุ๋วเนาะเนื้อร่างหัวบูยาปุรุษเนี่ยบางส่วนเลยกิเลสตาเนี่ยสู้ท้ายหอยกบายจะมากิเลสตาท้ายเนี่ยเนื้อไม่ชีโร่บูเลยยาเยาวุฒิมโหโลตอดีเลยเยาวุฒิตาส่วนเนาะ เด็กบางทีจะมากินได้ท่าเดียวเนี่ยไม่ชีโร่บูเลยยะมุ่งจะหนีไปอะไรกูเดียวมั้งล่ะกูดูพ่อพี่น้าดูไปยันนี่มีอะไรไปยันนี่มีอะไรพ่อบอกน้าดูสาธิตมั้งส่งลูกก็ส่งลูกก็กินได้ยังกินได้สู้อารมณ์กูขอเราอย่างเมื่อสั่นสิ่งฉันฉันรันจะบาสิแต่ก็เอาไม่กูอย่า อธิษฐานเป็นส่วนหนึ่งเส้นเส้นเอามาสิอธิษฐานอธิษฐานอะไรตัวลูกสามวันเดียวเอาเนี่ยมาสิ
อดีตยายเมียมาลูกโตบ้าจ้าลูกอ่องยาบ้าจีอาเจนเนี่ยแหละเช่นๆเนี่ยเจนพี่แล้วตะตันเตียลงอชุ้มไปเกียะได้ทุกข์กิเลสตาอบมาอนันต์ยล้มหมดพี่แล้วนอกเปซอล้มหมดแล้วไปเตียโพเตียนิพพานเตียยะติยะที่อเส้นเส้นอ่องไว้เส้นนั้นยะบ้าจีแล้วไปตะญะเมตตาลีป่ายนูกุปิสีและตันพุกุซ้องเผ็ดแล้วไม่ย่านหน่อยหรอกครับยะได้เปซ้องอาก็เลยอมยาจีครับဒါလေးလေไล่สู่ญาณငါတို့ปัญญาปิสิอาจังอยู่ตั้วตูมาเอยังกว่าฉันตาจะบาสิငါတို့อยู่ญาณปิสิอาจังไปตั้วตูมาเอยังกว่าฉันตาจะบาสิปิสิเนหลุฐิเนมุอปุมญิเอวาสิปิสิตะโกกุตโตโตก้องโยยะบาสิมิตตาอสวันสิเอจันชินลันจะบาสิอติอัจฉิภิกษุเนี่ยเซนเซนอองมาสิมาโตปัญญาปิสิอาจังอยู่ตั้วโตมาเอยังกว่าฉันตาจะบาสิมาโตอยู่ญาปิสิอาจังไปตั้วโตมาเอยังกว่าฉันตาจะบาสิปิสิเนหลุฐิเนมุอปุมญิเอวาสิปิสิตะโกกุตโตโตก้องโยยะวาสิเมตตาอสวันสิเอจันชินลันจะวาสิอติอัจเจตสังเมရှင်းရှင်းအောင်ပါစေ။ဒါကြောင့်အောင်ပွဲတွေဆင်ရပြီဆိုတော့နောက်ပဲဆုံးဒီတန်မာသမ ्या အောင်ပွဲဆင်ပြီးတော့မေဖို့ဘုရားတည်းအဖြစ်ဒုက္ခကိုအောင်ပွဲဆင်ပြီးတော့နိဗ္ဗာန်ရသည်အဖြစ်ဥတည်ကြယုံပေါ်ရ။ဒါကြောင့်ကတ္တပုံညာတန်ပြုအပ်ပြီးသောကောင်းမှုရှိသည်အဖြစ်ကိုကတ္တပုံညာတန်တတိမေတ္တာဂိုင်ထားပါကကောင်းစွာအောင်ပွဲဆင်နေရကြောင်းတရားကောင်းကိုပန္နိတာဘုရားအရှာရှိဝန်တော်ပညာရှိသူတော်ကောင်းတို့သည်ပတန်တန်ဒီမေတ္တာနှလုံးအလားဆုံးဖြင့်ရှင်ပြုံးจิตတာကောင်းစွာမတွေ့ခြင်းမတော်မူကြလေကုန်တည်းဤတော့လည်းတတိမေတ္တာပင်ထားပါကိုသာအောင်ပွဲရဆိုတဲ့နေ့တိုင်းအတုံးချရမယ်ဘဝအတုံးချတရားကြားနာကြရတဲ့ဓမ္မသဝနာမင်္ဂလာနေကောင်းမှုဆောင်းအမြတ်တရားဒီကြောင့်ပေးရာကုကတဲလွယ်ညင်းကြရဲ့ကောင်းယူချမ်းသာများကြီးပါတုတ်တဲ့ပြည့်စုံရပြည့်လင်းကြညာမှာမှချမ်းချမ်းသာသာအာကုဇီယာဘဝအမြတ်ကောင်းမှုကိုယ်ပိုင်တရားများဒီနေ့တကြားတို့ပေါ်လာအောင်ဆုစက်ဖြစ်ခြင်းဆုဆောင်အားထုတ်နိုင်လွယ်ကြလေအပူပေါ်လာတဲ့လူလောကကြီးထဲမှာတရားစွမ်းအပြင်တဘဝလုံးတည်ငြိမ်ရဲ့ချေအေးချမ်းစွာနေနိုင်ကြပြီးဆင်းရဲခတဲ့လွယ်ဉာဏ်ရနိဗ္ဗာန်ချမ်းသာလွယ်ကူသောအကျင့်လျင်မြန်သောအတိဉာဏ်ဖြင့်အရတဘောပေါင်းမျက်မှောက်ပြုလျက်ရလွယ်နိုင်ကြပါစေကုန်သတည်း